တရားစခန်းဝင်ရောက်ကြကုန်သောတန်ဃာတော်ရှင်သူမြတ်များဘုရားတပည့်တော်ဤနေရာမှနေ၍ယောသေစွာရှိခိုးကြတော့ပါれဘုရားဘုရားတပည့်တော်ဟာဤနေရာမှနေ၍တရားဟောပြောပြတ်တကွင်ပြုပါရန်လဲယောသေစွာလျောက်တတ်အပ်ပါသည်ဘုရားအဲ့တော့ဦးဇင်းတို့ဒီနေ့ဆိုရင်ဒါ9ရက်မြောက်ဒုတိယချိန်ရောက်လာပြီအယောဂီတွေလည်းကိုယ်အိမ်မှာကိုအထုတ်ရတာဖြစ်ပေမဲ့လို့တချို့လည်းကြိုကြိုစားစားနဲ့အထုတ်ကြတယ်အတိတ်ထံနေပြီးသွားလဲမထကြဘူးမထဘဲနဲ့ကိုယ်အိမ်မှာကိုပုံပုံရင်တရားနဲ့ဆက်လက်ပြီးတော့အထုတ်နေကြတာတွေတွေ့ပါတယ်ဦးစင်းတို့လည်းဝမ်းသာပါတယ်အဲ့လိုတရားကိုကြိုကြိုစားစားအထုတ်ကြတာတွေ့တဲ့အခါကျတော့တရားတွေတိုင်းတရားတွေအထုတ်ရင်းနဲ့လည်းဒီတတိုင်းတော့လွတ်လိုက်နောက်တတိုင်းကျတော့ကိုထင်တယ်လို့မဟုတ်လိုက်အဲဒီတတိုင်းဒုက္ခဝေဒနာတွေကျော်လွန်သွားပြန်တော့နောက်တတိုင်းထိုင်ကြည့်တော့ဒုက္ခနဲ့ပြန်တွေ့လိုက်ဒုက္ခနဲ့ပဲမိမိတို့လုံးကြလိုက်နေဦးမှာပေါ့အဲ့တော့လွတ်လိုက်မလွတ်လိုက်ဆိုတာလေကိုသဘောမဟုတ်ဘူးအခုဒီတနေရာလွတ်ပင်မဲ့လို့လွတ်ပြီးဆိုပြီးတော့မိမိတို့အပိုင်ယူလို့မရပါဘူးငါတို့ဝေဒနာကြော်သွားပြီဒုက္ခဝေဒနာကြော်သွားပြီဒီတတိုင်းမှာဝေဒနာချုပ်သွားပြီဆိုပြီးတော့လွတ်ပြီးဆိုတော့လည်းဝမ်းသာလို့မရပြန်ဘူးအဲဝေဒနာကြော်ပြီးနောက်တစ်ထိုင်ကျတော့ကိုတင်တို့မဟုတ်ဘဲနဲ့ဒီဝေဒနာနဲ့ပဲဒီဒုက္ခနဲ့ပဲပြန်တွေ့ပြန်တာပဲအဲ့တော့ကျင့်စဉ်မှာဦးဇင်းတို့ဒီဒုက္ခဝေနာပေါင်ချေကိုလည်းမပြုတ်ခင်တော့ကဒီစိတ်ကလေးကိုဘဝမှာတိမ့်စီးပြီးတော့သီလသမာဓိနဲ့ဒီဒုက္ခတွေချုပ်သွားတယ်ချုပ်သွားတော့ဝေနာတကာချုပ်မှာပုဗ္ဗဘာကရှေပြေးဆိုတာကိုဘဝင်ကြပြီးတဲ့အခါကျတော့သူလွတ်ကလေးမှာအင်မတန်ချမ်းသာတယ်အဲ့လိုတွေရထားတဲ့အခါကျတော့အာလွတ်ပြီဆိုပြီးတော့နေခဲ့တာပေါ့အဲရှစ်ဆက်ကျင့်တဲ့အခါကျတော့တိတဲ့ဆရာသမားတွေကထုတ်ပေးထုတ်ပေးပြီးတိတဲ့ဆရာသမားတွေကဆက်ကျင့်ခိုင်းတဲ့အခါကျတော့ကျင့်နေကျင့်ရောဒီဒုက္ခပဲပြန်ပေါ်လာတာပဲတင်းနေတောင်းနေကြိုက်တယ်ခဲတယ်ညောင်းတယ်ညားတယ်အရင်တော့ကမရှိပါဘူးအခုဘာလို့ရှိရတာလဲတခါဆက်ရှုရပြန်တယ်ဆက်ရှုတဲ့အခါကျတော့တခါတင်းနဲ့တောက်နဲ့ကြိုက်တယ်ခဲတယ်ဆိုတာရုပ်ကမှမဟုတ်တာစိတ်ကပညာပေးလို့တင်းနဲ့တောက်နဲ့ပေါ်ရတာပဲဆိုတော့တင်းနဲ့တောက်နဲ့ကြိုက်တယ်ခဲတယ်အယူကြောင့်ကိုယ်မှာဝေဒနာဖြစ်တာ ਉਹ ရုပ်ဝေဒနာကိုမဲလိုက်တော့မရောက်မရတော့နောက်ပြန်လှည့်ကြည့်တဲ့အခါကျတော့ရုပ်မှရှိတာမဟုတ်ပဲနဲ့တင်းနဲ့တောက်နဲ့ကြိုက်တယ်ခဲတယ်ဆိုတာကိုယ်စိတ်ကသွားပြီးတော့တတ်မှတ်ချက်ကလေးဖြစ်ပေါ်မှသာလင်တင်းနဲ့တောက်နဲ့ကြိုက်တိုက်ခဲတယ်ကိုခံစားလို့ရပါလားဆိုတာမြင်သွားတာမြင်သွားတော့ဒီတင်းနဲ့တိုက်နဲ့ကြိုက်တိုက်ခဲတယ်ဆိုတာကကိုယ့်ရဲ့တင်ညာခံစားတဲ့သဘောလေးကရှိတရားအဲ့ဒီခံစားတဲ့သဘောလေးတင်းနဲ့တောက်နဲ့ကြိုက်တိုက်ခဲတယ်ပေါ်လာရင်တင်းတင်ညာတောက်တင်ညာလေးကိုဖယ်လိုက်ပြီးခံစားတဲ့သဘောလေးမြင်လိုက်ရင်တင်းနာတောက်နာကြိုက်တာခဲတာမရှိတော့ဘူးဝေနာချုပ်သွားတယ်အဲ့တော့တင်းနာတောင်းနာကြိုက်တာခဲတာမရှိရောအင်မတန်ချမ်းသာသွားတယ်။ကိုကဒီဝေဒနာရုပ်ကိုရှုစရာမလိုတော့ဘူးလေ။တခုခုဖြစ်လာရင်ကိုယင်တဲ့ကိုပြန်ကြည့်လိုက်တာနဲ့ခံစားတဲ့သဘောမြင်ရင်ဝေဒနာလွတ်တယ်။တင်းနဲ့တောင်းနဲ့ကြိုက်တဲ့ခဲတယ်လွတ်တာပေါ့။အဲ့တော့တင်းနဲ့တောင်းနဲ့ကြိုက်တဲ့ခဲတယ်ကိုခံစားမှုမြင်ပြီးချုပ်သွားပြန်တော့ကောင်းလိုက်တာတကယ်မှတ်။အဲရှစ်ဆက်ကျင်းတဲ့ခါကျတော့မလွတ်တော့ပြန်ဘူးအဲ့ဒီယောဂီအားဘဝင်ကိုရောက်လာဘဝင်မှာခံစားမှုလေးမှာတမာတိဖြစ်လာခံစားမှုလေးမှာတမာတိဖြစ်လာတဲ့အခါကျတော့မြင်တဲ့ပုံမှာလည်းခံစားရပြီကြားတဲ့ပုံမှာလည်းခံစားရပြီနာတဲ့ပုံမှာလည်းခံစားရပြီခန္ဓာကိုယ်ဖောက်ပြန်တဲ့ပုံမှာလည်းခံစားရပြီမနှောမှာကိုယ်တွေးအာယုံလေးပေါင်းလိုက်ပြန်ရင်လည်းခံစားရပြီအဲ့တော့ခံစားမှုတစ်လက်ကရင်မှာရောက်လာဘဝင်မှာ
ရောက်လာတဲ့အခါကျတော့အရင်တော့ကဝေဒနာချုပ်တယ်ဆိုတာကတင်းနဲ့တောင်းတဲ့ဘောမှာလွတ်လာခံစားမှုမြင်ပြီးတော့လွတ်တာဝေဒနာအစ်စ်မချုပ်သေးပါဘူးဝေဒနာတဏှာမကူးတော့ဝေဒနာမှာရက်တက်သွားတာဝေဒနာချုပ်တယ်ဆိုတာကရှေ့မှာညံချုပ်တယ်ရှေ့ပါသေးတယ်အဲ့ညံချုပ်နဲ့ညံနဲ့မြင်နဲ့ချုပ်တဲ့အချုပ်ကြမှာဝေဒနာတကယ်ချုပ်တယ်အဲ့တော့အဲ့လိုရှင်ထဲမှာခံစားလာရတော့မြင်လဲမမြင်ကျင်တော့ဘူးကြားလဲမကြားကျင်တော့ဘူးသိလဲမသိကျင်တော့ဘူးထိလဲမထိကျင်တော့ဘူးကို့မှာရှင်ထဲမှာတခါတည်းကိုကြားလိုက်တဲ့အတန်ပေါ်ခံစားလိုက်တာနဲ့ရှင်ထဲမှာနေလို့မကောင်းတော့ဘူးဆွဲဆုပ်ထားသလိုဆွဲညစ်ထားသလိုတလက်လက်တဒိတ်ဒိတ်နဲ့တကုတ်ကုတ်စိတ်ကလေးကိုဘက်ကဖြစ်သွားပြီဆိုတာနဲ့ယင်ထဲမှာတခါတည်းခါထွက်သွားတာပဲပဝင်းမှာအဲ့တော့ခါထွက်သွားတော့ဝေဒနာဆိုတာဥစဉ်တော့ခံစားတာလို့ပြင်းညက်တင်ပေမဲ့လို့တကယ်ဒုက္ခရောက်တဲ့ပဝင်းမှာခံစားရတဲ့သဘောကြတော့ယောဂီကိုယ်တိုင်ပဲသိတယ်အာတလက်လက်လေးဖြစ်သွားတာတဒိတ်ဒိတ်လေးဖြစ်သွားတာယင်ထဲမှာနေမကောင်းတာနေလို့မကောင်းတာဒါဝေဒနာသဘောတွေကြီးပဲအဲ့တော့ကြားတဲ့တန်လေးပေါ်မှာယင်ထဲမှာနေမကောင်းမြင်တဲ့အဆင်းပေါ်မှာလည်းယင်ထဲမှာနေမကောင်းအဲ့လိုဖြစ်လာတော့ဝေနာမလွတ်တော့ပြန်ဘူးဒုက္ခပဲပြန်တွေ့တာအဲ့တွေ့တော့မှဩဒီဝေဒနာဖြစ်ကြောင်းကိုပြန်လှည့်မြင်ရတယ်ဝေဒနာဟာသူဖြစ်ချင်တိုင်းဖြစ်ခွင့်မှာမရှိတာကိုယ့်ဘက်ကနေ6ပေါက်6ဒေါ်လာစီကိုတွားပြီးတော့အကြောင်းလှုပ်လို့မြင်ခြင်းရင်ဒီမှာခံစားရပြီကြားခြင်းရင်ဒီမှာယင်ထဲမှာနေမကောင်းတော့ဘူးထိခြင်းရင်ယင်ထဲမှာနေမကောင်းတော့ဘူးပြီးခြင်းပြီးဆိုတာနဲ့ယင်ထဲမှာနေမကောင်းတော့ဘူးဆိုတော့ကိုယ့်ဘက်ကနေထွက်ပြီးတော့6ပေါက်6ဒေါ်လာစီကိုသွားအကြောင်းလှုပ်တဲ့သင်္ခါရအကြောင်းမလားလို့ပြန်လှည့်မြင်တော့မှဒီဝေဒနာကလည်းတစ်ခါချိုးသွားပြန်တယ်အဲ့တော့အဲ့လိုရှေ့ဆက်သွားတဲ့ခါကျတော့လည်းလွတ်ပြီလားဆိုတော့မလွတ်ပါဘူးဝေနာချုပ်တယ်ဆိုတာတွေကတည်င်ကဝိခမ္မနသမုတ်စေတာဆိုတာရှိတယ်အဲ့တော့ဒီဖရာနဲ့ယဟန်နေရှင်သာရှင်အာနန္ဒာပေါ့အရှင်အာနန္ဒာကဒါယဟန်နေကိုစကားပြောရင်းနဲ့ယဟန်နေကနေပြီးတော့မေးလျှောက်ကြတဲ့အခါကျတော့ရှင်အာနန္ဒာကနေပြီးတော့အာတရားကလွယ်လွယ်လေးပါတရားကမခက်ပါဘူးဆိုတော့အဲ့တဲ့ခါကျတော့ယဟန်နေကလည်းဒါမကျေနပ်ဘူးပေါ့ငါတို့ကတရားတွေခက်နေတယ်ဒီရှင်အာနန္ဒာပြောတဲ့ခါကျတော့လည်းတရားတွေကလွယ်နေပြန်တယ်အဲ့ဒီခါကျတော့ဒီရှင်အာနန္ဒာဟာသူကပြောတာကိုမင်းတို့ပရိသတ်သမုပ္ပတ်ကိုနားလည်ရင်လွယ်ပါတယ်ပရိသတ်သမုပ္ပတ်ကိုသိရင်တရားကလွယ်လွယ်လေးအဲ့လိုပြောတဲ့ခါကျတော့ဒါယဟန်ကြီးကလည်းသူတို့မှခန့်နေတာကိုခန့်နေတဲ့ခါကျတော့ဖျားစီကိုရှောက်ကြမြတ်စွာဘုရားတပည့်တော်တို့မှတရားကခန့်နေပါတယ်ရှင်အနန္ဒမတော့ဒီပရိသတ်သမုပ္ပတ်ကိုသိရင်လွယ်လွယ်လေးလို့ပြောနေပါတယ်တရားကိုလွယ်တယ်ပြောနေပါတယ်အဲ့ဒီခါကျတော့ဖခင်ကနေပြီးတော့ရှင်အနန္ဒာကိုခေါ်လိုက်တယ်အဲ့လိုပြောတာမှန်သလားမှန်ပါတယ်ဖခင်အာနန္ဒာသင်ကဘယ်လိုပုဂ္ဂိုလ်လဲဆိုတော့ဒုက္ခပုဂ္ဂိုလ်ပါဆိုတာကျင်စဲပုဂ္ဂိုလ်ပေါ့ကျင်စဲဆိုတာသောတာပန်လည်းပုရုဇဉ်လည်းကျင်စဲပဲသောတာပန်လည်းကျင်စဲပဲတရားလည်းကျင်စဲပဲအနာဂံလည်းကျင်စဲပဲအဲ့တော့ကျင်စဲပုဂ္ဂိုလ်ပါဆိုတော့သူကသောတာပန်ကြီးကိုအဲ့ဒီခါကျတော့အေးအာနန္ဒာသင်ကတရားကိုလွယ်တယ်ဆိုတာပြောတာမှန်ပါသလားမှန်ပါတယ်ဗျာဘာဖြစ်လို့ပြောတာလဲပရိသတ်သမုပ္ပတ်ကိုသိရင်လွယ်ပါတယ်ဗျာသင်ကဘယ်လိုပုဂ္ဂိုလ်လဲဒုက္ခပုဂ္ဂိုလ်ပါဗျာအဲ့ဒီခါကျတော့သင်ကသောတာပန်တဲ့တရားကံဖြစ်ပြီလားဆိုတော့မဖြစ်သေးပါဗျာဆိုအေးတရားကံမဖြစ်သေးတာလေပရိသတ်သမုပ္ပတ်ကိုနားမလည်လို့အဲ့တိုင်းဖျားဟောတဲ့ဒေသနာရှိပါတယ်အဲ့တော့ပရိသတ်သမုပ္ပတ်ဆိုတာလေအင်မတန်နက်နဲတယ်
ခက်ခဲတယ်နက်နဲတယ်သူ့အလွာနဲ့သူအပိုင်းပိုင်းအထက်ထက်တွေအလွာလိုက်တွေရှိပါတယ်အဲ့တော့ဝေဒနာတစ်ခါချုပ်တွေရလို့လဲဝမ်းသာလို့မရပြန်ဘူးရှေ့ဆက်သွားတော့လဲဒီဝေဒနာဒီဒုက္ခလွတ်ပြီဆိုပြီးတော့အကြောင်းလေးကင်းပြီးတော့နေတတ်ပြီဆိုတော့လွတ်ကြောင်းလေးရလို့နေတတ်ပြီပြန်တော့လဲဆက်ကျင်တော့ဒီဒုက္ခပဲပြန်တွေ့တော့ဒီဒုက္ခတွေကလည်းအလွှာလိုက်ရှိတယ်အဲ့ဒီဒုက္ခတွေချုပ်ခဲ့တဲ့အကူပြန်ကြည့်တော့လဲကိုယ့်ရဲ့တမှုတရားတွေကလည်းအလွှာလိုက်ရှိတယ်အဲ့ဒီခါကျတော့အထက်ထက်အလွှာလိုက်ဒီတရားတွေကအစင်းစင်းကြင်ကြံပြီးတော့ပယ်သွားရတာတယ်အဲ့ဒီခါကျတော့ပရိစ္ဆေသမုပ္ပါဒ်လို့ဆိုရင်ယောဂီတို့ခန္ဓာရဲ့ပရိစ္ဆေသမုပ္ပါဒ်ကိုနားလည်မှဒီတရားတွေကျင့်ရတာအတိတ်ပဲရှိတယ်လွတ်ကြောင်းရနိုင်တယ်ပေါ့ပရိစ္ဆေသမုပ္ပါဒ်ကကြည့်ရင်ဥစဉ်တို့လည်းထင်ခဲ့တာပေါ့ပရိစ္ဆေသမုပ္ပါဒ်နားလည်ရင်တရားကျင့်လို့ရပြီဆိုတော့ဓမ္မဂုတ်ဆရာတော်ဘုရားကြီးရဲ့စဝိုင်းဒေသနာဥစဉ်တို့ဆိုရင်ဟိုနှစ်နှစ်သုံးနှစ်ဒီဟိုပေါ့တဒန်းနှစ်တန်းလောက်ကလေးကအဖိုးကသင်ပေးခဲ့တာသင်ပေးတဲ့ခါတော့လူကြီးတွေကိုရှေ့ရနေစဝိုင်းကိုတောက်နဲ့နေအောင်လူကြီးတွေကိုထောက်ပြနိုင်ခဲ့တာဒါမဲ့ဘာမှမသိခဲ့ဘူးအဲကိုယ့်အကူဒီတရားတွေလေ့လာတဲ့ခါကျတော့ဒီမဂုတ်ဆရာတော်ဘုရားကြီးရဲ့ပရိစ္ဆေသမုပ္ပါဒ်စဝိုင်းကိုဖတ်လိုက်တာတဘောသာသနာစာအုပ်အဲ့ဒီစာအုပ်ထဲမှာစဝိုင်းကိုကြည့်ပြီးတော့ကိုယ်ငငယ်တော့မျိုးစစ်ရှိတာကိုအဲ့ဒီကကြတော့အဝိဇ္ဇာသင်္ခါရဝิญဉာဏ်ဏယုတ်တလယနာဖတ်တဝေဒနာတဏဥပါဒံကမ္မဘဝဇာတိစရာမရဏလို့ဒီလိုဖတ်ပြီးစုံလဲစုံလိုက်ကောရင်ထဲမှာကြက်သိမ့်နေထားတာတခါလဲဖြင်းနဲ့နေအောင်တမာရီတွေဖြစ်ပြီးတော့ကြက်သိမ့်နေချာငါဘာဖြစ်တာပါလဲဒါလေးဖတ်တာ ਨੇ အဲ့လိုဖြစ်ခဲ့ဘူးတယ်အဲ့တော့တရားတွေဆက်လည်လာတဲ့ခါကျတော့ဝိပဿနာတရားအထုတ်တာပရိစ္ဆေသမုပ္ပါဒ်နားလည်မှာဆိုတော့အော်ဒီစဝိုင်းကြီးကိုနားလည်မှအထုတ်ရမယ်လို့ထင်ခဲ့တာ။ဒါလည်းအကြောင်းတိုက်ဆိုင်လို့ပြောပြတာပါ။အဲ့တော့စဝိုင်းကြီးကိုနားလည်ရင်ပရိစ္ဆေသမုပ္ပါဒ်နားလည်ရင်တရားကျင့်လို့ရပြီ။အဲ့လိုထင်တာကိုထင်တော့ဒီစဝိုင်းကိုလေ့လာတဲ့အခါကျတော့တင်းနှစ်သုံးလေးလေးကွက်ရှိတယ်။ဒါပရိစ္ဆေသမုပ္ပါဒ်တမားတွေအတွက်ရည်ရွယ်ပါတယ်။တင်းနှစ်သုံးလေးလေးကွက်ရှိတော့အဲတစ်ကွက်ကအတိတ်ကအကြောင်းဒီနှစ်ကွက်တစ်ကွက်မှာအဝိဇ္ဇာသင်္ခါရအတိတ်ကအကြောင်းလောက်ခဲလို့နှစ်ကွက်ဝิญဉဏယုတ်တလယနာဖတ်တဝေဒနာခန္ဓာ၅ပါးရလာတယ်သုံးကွက်ဝေနာပစ္စယတဏှာဥပါဒံကူးလို့တဏှာဥပါဒံဘဝတွေကူးလို့လေးကွက်အနာဂတ်ဘဝဇာတိစရာမရဏရတယ်အဲတစ်ကွက်နဂိုမူလအတိတ်ကအကြောင်းတမှုတရားလို့အတိတ်ကိုမရှိတဲ့ဟိုးရှိရဘဝကိုသူကစဝိုင်းမှာတမှုတရားယူထားတယ်ဒီနှစ်အကွက်ဒုက္ခသစ္စာကိုတော့ဒီခန္ဓာ၅ပါးခန္ဓာကြီးကိုယူထားတယ်အဲ၃အကွက်တဏှာဥပါဒံကမ္မဘဝဆိုတဲ့အကြောင်းကြတော့ဒီခန္ဓာ၅ပါးအကျိုးဒုက္ခပေါ်မှာတဏှာဥပါဒံကံနေတမှုတရားထက်လို့ရင်ဒီလိုယူထားတယ်လေးကွက်ဖြစ်တဲ့ဇာတိစရာမရဏအနာဂတ်ဘဝရမယ်ဒီလိုစဝိုင်းမှာတင်ကြရလိမ့်မယ်အဲ့တော့ပြန်ကြည့်တဲ့ခါတော့ခန္ဓာကျင့်စဉ်နဲ့ဓာတ်တွေထည့်ကျင့်တဲ့ခါကျတော့ဘလို့မှမရပါဘူးခန္ဓာကျင့်စဉ်ရဲ့သဘောဟာဘာလို့ဆိုလိုတာလဲဘယ်ဟာကိုဆိုလိုတာလဲဆိုတာသဘောမပေါက်နိုင်ခဲ့ဘူးအဲ့ဒီခါကျတော့သူကဒီပရိစ္ဆေသမုပ္ပါဒ်ကိုအခုလက်ရှိဘဝရယ်ဖြစ်ပြီးသားအတိတ်ဘဝရယ်မဖြစ်သေးတဲ့အနာဂတ်ဘဝရယ်ဒီသုံးခုနဲ့ပိုင်းခြားထားတာပိုင်းခြားထားတော့အတိတ်ကအဝိဇ္ဇာသင်္ခါရကြောင့်ဝิญဉာဏ်ဏယုတ်တလယနာဖတ်တဝေဒနာဆိုတဲ့ဒီခန္ဓာ၅ပါးရလာတယ်အဲ့ဒီခန္ဓာ၅ပါးဟာဒုက္ခသစ္စာဒီခန္ဓာ၅ပါးဒုက္ခသစ္စာကအကျိုးဒုက္ခသစ္စာအဲ့ဒီကျိုးဒုက္ခသစ္စာပေါ်မှာတဏှာဥပါဒံကံဆိုတဲ့အကြောင်းတမှုတရားတွေထပ်လို့ရင်အနာဂတ်ဘဝဇာတိစရာမရဏဆိုတဲ့ဒုက္ခပြန်ရမယ်
ဒါကစောက်ဝိုင်းမှာမိမိတို့သင်ကြားရလိမ့်မယ်အဲ့တော့ဝိပဿနာတရားကျင့်တဲ့အခါကျတော့ထိုင်တာပဲရှိတယ်ထိုင်နေတဲ့မှာအဲ့ပြိစ္ဆာသမုပ္ပါဒ်ကြီးကိုတိုက်ဆင်ခြင်းလို့လို့ဘာတရားမှမိမိတို့မရနိုင်ဘူးဘာဖြစ်လို့ဥစဉ်ပြောရဲသလဲဆိုဥစဉ်ခန္ဓာကိုယ်တွေတိထားလို့ဒါပြောလို့ရတယ်အဲ့ဒီခါကျတော့ तू ဆိုလိုတဲ့အတိတ်ပဲဟာဘာလို့လဲဆိုတာမိမိတို့တိမှသာဒီတရားကိုရှုလို့ရတယ်အဲ့တော့အဲ့ဒီအဝိဇ္ဇာသင်္ခါရဆိုတဲ့အကြောင်းတရားကိုအတိတ်ကဖြစ်ခဲ့တယ်လို့ယူရင်ဘယ်လို့မှရှုလို့မရတော့ဝိညာဉ်နဲ့ယုတ်တလာရဲ့နာဖတ်တာဝေဒနာကိုဒီခန္ဓာ၅ပါးဖြစ်ပေါ်လာတယ်ဒီခန္ဓာ၅ပါးဖြစ်ပေါ်လာတာကိုဒီကယုတ်ကြီးလို့မိမိတို့ယူထားရင်လည်းဘယ်လို့မှရှုလို့မရအောင်အဲ့ဒီဝိညာဉ်နဲ့ယုတ်တလာရဲ့နာဖတ်တာဝေဒနာကိုအခုရထားတဲ့ခန္ဓာဒုံကြီးလို့ယူလို့ရတော့မိမိတို့ဘယ်လို့မှအားထုတ်လို့မရအောင်နောက်တကတဏှဥပါဒံကမ္မဘဝဒီအကြောင်းတမှုရရကိုလည်းမိမိတို့ကဝေဒနာတက်လာတော့မှအဲတာယေသမီးတွေစီဝါရေးနဲ့ကိလေသာတွေနဲ့နေတဲ့အခါကျတော့မှတဏှဥပါဒံကမ္မဘဝလို့ယူထားပြန်ရင်လည်းဒီတရားကိုအားထုတ်လို့မရအောင်တိဖို့မရအောင်ဇာတိဇရာမရဏကိုအနာဂတ်မှာဖြစ်ရမယ်လို့ယူထားလို့ရလို့လည်းမိမိတို့ဒီတရားနဲ့ဝေးပြီအထုတ်လို့မရအောင်အကျင့်နဲ့အတိနဲ့ဟာမိမိတို့တမျိုးစီနော်စာနဲ့တိတဲ့အတိနဲ့ခန္ဓာကိုလိုက်လို့ရတော့လိုက်လေဝေးလေပဲအဲ့တော့ဘယ်လိုယူရမလဲပြိဿသမုပ္ပါဒ်ကိုအခုအတိတ်ကအကြောင်းနေဆိုတာကပြီးခဲ့ပြီးသွားပြီဘာမှရှုလို့မရတော့ဘူးယောဂီတွေကိုလောက်ခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံတွေပြုတ်ခဲ့ဘူးလားတွေကမရှိတော့ဘူးမရှိတော့ဒီခန္ဓာသူ့ရဲ့အတိတ်အကြောင်းကြောင့်အခုရထားတဲ့ခန္ဓာကိုတရားရှုရမယ်အဲ့ဒီရထားတဲ့ခန္ဓာကိုတရားရှုတဲ့အခါမှာဘာကိုရှုတာလဲဒါသိဖို့လဲလို့တယ်အဲ့ရထားတဲ့ခန္ဓာကြီးကဘာကြီးလဲဆွဲထားတာကမိမိတို့ကပုဂ္ဂိုလ်တ attva လို့ဆွဲထားတယ်။ယောက်ျားမိန်းမပုဂ္ဂိုလ်တ attva ကြီးဆွဲထားတယ်။သူပေါ်ပြထားတာကဝိညာဉ်နဲ့ယုတ်တလယနာဖတ်တဝေဒနာဆိုတဲ့ခန္ဓာ၅ပါးကိုယူထားတယ်။ပေါ်ထားတယ်။အဲ့ဒီခါကျတော့ဒီတရားတွေအာထုတ်တဲ့ခါကျတော့ဒီခန္ဓာကြီးကိုယုတ်လို့ယူရင်မိမိတို့ဒီခြေလက်ကောင်းခါးကြီးကိုယုတ်တရားလို့မိမိတို့ယူလိုက်ရင်ယူဘက်ခန္ဓာဆိုတာမသိတော့ဘူးအဲ့ဒီဖောက်ပြန်တယ်ဆိုတာကိုယုတ်လို့ယူမှယူဘက်ခန္ဓာကိုသဘောပေါက်တယ်အခုခြေလက်ကောင်းခါးတွေနဲ့မိမိတို့တရားတွေအာထုတ်လိုက်တဲ့အခါကျတော့ဒီခြေလက်ကောင်းခါးနဲ့ပဲအာထုတ်တာပဲအဲ့တော့စိတ်ကလေးကိုသီလသမာဓိနဲ့စောင့်ထိန်ပွင့်မှာရောက်ပြီးတဲ့အခါကျတော့ဝေနာတွေချုပ်သွားတဲ့အခါကျတော့ခြေလက်ကောင်းခါမရှိတော့ဘူးတရားထိုင်တဲ့ယောဂီကဘာတွေပဲတွေ့လာသလဲဆိုတော့ဖောက်ပြန်တာတွေတွေ့လာတင်းနဲ့တောင်းနဲ့ကြိုက်တဲ့ခဲတဲ့ညောင်းနဲ့ညားတဲ့အဲဒီဖောက်ပြန်တာတွေမှာခြေလက်ကောင်းခါမရောတော့ဘူးမပါတော့ဘူးခြေလက်ကောင်းခါဆိုငါ့ကိုငါ့ခြေကနားတွေကြိုက်တယ်ဆိုတဲ့စိတ်တွေချုပ်သွားတာ우ချုပ်သွားတော့တင်းနဲ့တောင်းနဲ့ကြိုက်တဲ့ခဲတဲ့ပုံမှာကြံခဲ့တယ်အဲတင်းနဲ့တောင်းနဲ့ကြိုက်တဲ့ခဲတဲ့ဖြစ်တဲ့သဘောတရားတွေဟာအဲ့ဒီပုံမှာခံစားရတာတွေအမိပေးတင်ညာပေးတာတွေတရားထိုင်ချိန်မှာရှိတယ်ရှိတော့ဒီခန္ဓာမှာကြည့်တဲ့တရားခန္ဓာမှာကြည့်တဲ့အခါကျတော့ဒီယုတ်တရားဆိုတာဖောက်ပြန်တာကိုဆိုလိုတာအဲ့ဒီဖောက်ပြန်တဲ့အခါကျတော့တင်းတာတိုင်တော့ကြိုက်တာခဲတာညောင်းတာညာတာတွေဟာမတည်ငြိမ်ဘဲနဲ့ပြောင်းလဲနေတာအဲ့ဒီပြောင်းလဲနေတဲ့ပြောင်းလဲပြီးဖောက်ပြန်နေတာကိုယုတ်လို့ယူမှာအဲ့ယုတ်ကိုရှုတယ်ဆိုအဲ့ဖောက်ပြန်တာပြောင်းလဲတာကိုရှုတာဒီယုတ်ကဖောက်ပြန်နေယူရင်ဒီယုတ်ကြီးကဖောက်ပြန်နေဆိုဒီယုတ်ကြီးကမြဲပြီးတော့ဖောက်ပြန်နေတယ်လို့ဖြစ်နေတယ်အဲ့ဒီယုတ်ကိုမယူဘဲနဲ့ဖောက်ပြန်တာကိုယုတ်လို့ယူလိုက်ရင်ဖောက်ပြန်မှုတက်တက်ကိုရှုတဲ့အခါကျတော့မှဖောက်ပြန်မှုတွေရဲ့မတည်ငြိမ်မှုပြောင်းလဲမှုသဘောတရားကိုသိတာ
ဲ့တော့သဘောတရားကိုသိတဲ့အခါကျတော့ဒီယုတ်ကိုလိုက်ရင်းလိုက်ရင်းနဲ့ဒီယုတ်ဖောက်ပြန်တာတွေဟာကောဆုံးမှာလားမိမိတို့ကြည့်အဲ့ဒီယုတ်ဖောက်ပြန်တာတွေကိုလိုက်ရှုတစ်တလုံးရှုလို့မကုန်ပါဘူးဘာဖြစ်လို့လဲဒီယုတ်တရားကိုကသူကဖောက်ပြန်ပျက်စီးပြောင်းလဲနေတဲ့တဘာဝတရားကြီးကအရှိတရားကြီးအဲ့ဒီရှိတရားကြီးကတလေးပါနဲ့ဖွဲ့စည်းထားတဲ့အတွက်ဒီတလေးပါတွေဟာကံစိတ်ဥဒ္ဒရာကိုအကြောင်းတရားကိုမှီနေရတယ်။ကံစိတ်ဥဒ္ဒအကြောင်းတရားကံစိတ်ဥဒ္ဒအဟာရဆိုတဲ့အကြောင်းတရားကင်းပြတ်သွားမှသာဒီယုတ်ကြီးကလည်းချုပ်။အဲ့တော့ဒီယုတ်ကြီးကလည်းသူ့ကံစိတ်ဥဒ္ဒအဟာရကလည်းပူဖန်တီးလို့မရဘူး။သူ့အကြောင်းတရားနဲ့ကြိုတရားမှီနေတဲ့ခန္ဓာဖြစ်တဲ့အခါကျတော့ဒီယုတ်ကြီးကိုရှုတော့ဒီယုတ်ကြီးကအတုပခန္ဓာကြီး39ကောဋ္ဌာနဲ့ဖွဲ့စည်းထားတဲ့ခန္ဓာကြီးအထုပ်ပိုးကြီးအပေါင်းစုကြီးအဲ့ဒီအပေါင်းစုကြီးကိုထက်ကြည့်တော့ဒီသဘောပေါ်မှာတင်းတောင်းညောင်းညာကြိုက်ခဲဆိုတဲ့ဓာတ်တွေပဲပေါ်လာတယ်။အဲ့ဓာတ်တွေကိုဆက်ရှုတော့တင်းတောင်းညောင်းညာကြိုက်ခဲတွေကမရှိဘူး။ဖောက်ပြန်တာပဲရှိတယ်။အဲ့တော့ဒီယုတ်ကြီးကိုဖောက်ပြန်တာကိုတည်ပြီးရှုတဲ့အခါကျတော့ယုတ်ကိုရှုလို့ဘတော်မှမဆုံးမလားလို့မြင်သွားတာ။အဲ့ဒီယုတ်ဟာမိမိတို့တသက်လုံးဒီဖောက်ပြန်တာရှုဘတော်မှမကုန်ဘူး။အဲ့ဖောက်ပြန်တာအနိစ္စဖောက်ပြန်တာဒုက္ခဖောက်ပြန်တာအနတ္တလို့လိုက်ရှုလို့ရလဲမိမိတို့အနိစ္စဒုက္ခအနတ္တနဲ့တည့်မှာမဟုတ်ဘူးအဲ့ဒီဒီသဘောတရားကဘလို့ဖြစ်နေတယ်လဲဒါဖြင့်ဘာကိုဆက်ရှုရမလဲဆိုတော့ဒီယုတ်ခန္ဓာပေါ်ဖောက်ပြန်တာကိုမှီပြီးတော့အမြည်ပေးနေတယ်တင်းတယ်တောက်တယ်ကြိုက်တယ်ခဲတယ်ညောင်းတယ်ညာတယ်ဆိုပြီးတော့အမြည်ပေးနေတယ်အဲ့ဒီအမြည်ပေးနေတဲ့နောက်မှာခံစားနေရလဲရှိတယ်။အဲ့ဒီဖောက်ပြန်မှုတစ်ခုပေါ်မှာပေါ်လာတိုင်းပေါ်လာတိုင်းပေါ်မှာအာယုံပြုတ်နေတဲ့သင်္ခါရအကြောင်းလောက်တာလဲရှိတယ်။အဲ့ဒီအကြောင်းလောက်တဲ့ပေါ်မှာတရဇက်ဖောက်ပြန်တိုင်းသိနေရတဲ့သိမှုလဲရှိတယ်။အဲ့ဒီသိမှုရယ်သိတာလေးရယ်ခံစားတာလေးရယ်စကားပြောမြည်ပေးတင်ညာစိတ်ကလေးတွေရယ်ဒီပေါ်မှာအကြောင်းထွက်ထွက်လောက်နေတဲ့အကြောင်းသင်္ခါရတရားရယ်ဒီလေးခုကိုမြင်တော့မှဒါဟုနံခန္ဓာလို့ခေါ်တာအဲ့နံခန္ဓာဆိုတာလည်းအဲ့လေးမျိုးပေါင်းထားတာကိုနံခန္ဓာလို့ခေါ်တာအဲ့တော့တိမှုတစ်ခုဖြစ်ဖို့ရလဲအကြောင်းရှိတယ်ဝေနာတစ်ခုဖြစ်လာဖို့ရလဲအကြောင်းရှိတယ်စကားပြောတင်ညာစိတ်ဖြစ်လာဖို့ရလဲအကြောင်းရှိတယ်သင်္ခါရထွက်ထွက်ညှို့တဲ့သင်္ခါရအကြောင်းကလည်းရှိတယ်ဘာဖြစ်လို့လဲဒီသဘောတွေကအရှိတရားတွေအဲ့ဒီအရှိတရားပေါ်မှာခုနဖောက်ပြန်တာကယူပက္ခန္ဓာလို့စာလို့ခေါ်တာယူပက္ခန္ဓာကြီးကိုမိမိတို့ခန္ဓာထဲလိုက်ရှုလို့မရပါဘူးဖောက်ပြန်တာတွေ့နေရင်ယူပက္ခန္ဓာကိုတွေ့နေတာပဲပညာခန္ဓာဆိုပြီးတော့ခန္ဓာထဲမှာလိုက်ပြီးတော့ပညာကိုလိုက်ရှာလို့မရပါဘူးမိမိခန္ဓာမှာတော့ထွက်ထွက်စကားပြောနေတဲ့စိတ်တွေရှိတယ်အဲ့ဒီစကားပြောတရားဟောစကလုံးတွေပါတဲ့ပြညတ်တွေနဲ့တွဲနေတဲ့ခန္ဓာကိုတင်ညတ်ခန္ဓာလို့ခေါ်တာအဲ့တော့စကားပြောစိတ်ကလေးတွေကိုမိမိရှုမိနေရင်အဲ့ဒါတင်ညတ်ခန္ဓာကိုရှုမိနေတာပဲတခါလိုက်လိုက်ပြီးတော့ညွတ်တယ်တင်ခါရခန္ဓာကိုခန္ဓာထဲမှာရှာလို့လည်းမရဘူးအဲ့ဒီတင်ခါရခန္ဓာခန္ဓာထဲထည့်ရှုတဲ့အခါကျတော့ဒီတင်ခါရခန္ဓာကိုရှာတယ်အဲ့ဒီရှာတဲ့သူကတင်ခါရပြင့်နေတာမိမိတို့ကသင်္ခါရခန္ဓာဘာလဲလို့လိုက်ရှာတယ်အဲ့လိုက်ရှာနေတဲ့စိတ်ကလေးဟာသင်္ခါရခန္ဓာပဲသူကအကြောင်းလောက်တာကိုအဲ့တော့လိုက်ရှာနေတဲ့စိတ်ကလေးကိုတက်တက်သတိထားမိနေရင်အဲ့ဒါသင်္ခါရခန္ဓာကိုရှုမိတာပဲတခါလိုက်လိုက်ရှာပြီးတော့မသိခြင်းနဲ့သိခြင်းနဲ့သိအာယုံပေါ်တိုင်းမှာသိနေရတယ်အဲ့ဒီအသိသည်ဝိညာဏခန္ဓာပဲမိမိတို့ကဒီဝိညာဉ်ခန္ဓာဆိုပြီးလိုက်ရှာလို့မရပါဘူးအဲ့ဒီသိသဘောကိုပဲဝိညာဉ်ခန္ဓာလို့ဒီလိုခေါ်တာအဲ့တော့ခန္ဓာမှာကြည့်လိုက်ရင်ဒါစိတ်တွေငြိမ်ပြီးတော့စကားပြောစိတ်တွေလည်းမပေါ်ဘူးသင်္ခါရထွက်ထွက်ကြောင်းလို့တဲ့စိတ်တွေလည်းမပေါ်ဘူးမပေါ်တဲ့ခါကျတော့ဝေနာခံစားမှုကလည်းလွတ်နေရုပ်ဖောက်ပြန်တာကတက်တက်ပဲအဲ့ဒီတက်တက်ပေါ်မှာတိကမြပဲရှိနေတယ်။
အဲ့လိုအခြေအနေမှာရှုမိနေတဲ့ယောဂီကြတော့ဒါဖြစ်ရင်မငြိမ်တာကဘာတူလဲခန္ဓာထဲမှာစိတ်မငြိမ်အောင်လိုက်လုံနေတာဒီဘာတူတွေလဲကြည့်တဲ့အခါကျတော့ထွက်ရှာရင်စိတ်မငြိမ်တော့ဘူးထွက်ပြီးတော့အကြောင်းလုပ်ပြီးတော့ရှာလိုက်ရင်စကားပြောတဲ့စိတ်တွေပွားထလာတယ်မငြိမ်တော့ဘူးအဲ့လိုစကားပြောတဲ့စိတ်တွေပွားထလာရင်ခံစားလာရပြီဒါဆိုရင်ရင်ထဲမှာမငြိမ်တော့ဘူးအဲ့ဒီစိတ်တွေကိုအကြောင်းကျိုးမြင်ပြီးတော့ချုပ်သွားတဲ့ယောဂီကဩငါထွက်ပြီးအကြောင်းမလုပ်ရင်စကားပြောစိတ်လည်းမရှိဘူးစကားပြောစိတ်လည်းချုပ်နေတဲ့အချိန်မှာဖြစ်ပေါ်နေတဲ့ပေါ့ပြံမှုတွေနဲ့လည်းအကြောင်းကင်းပြီးတော့စိတ်ကလေးကငြိမ်သက်ပြီးတော့တိကမြလေးပါလားလို့တွေးလိုက်မယ်အဲ့တော့သူကသူပေါ့ပြံနေတဲ့တဘာဝတရားကလည်းယူဘခန္ဓာအဲ့လိုတိကမြလေးကြံခဲ့တာလေးကဝိညာဏခန္ဓာပဲအယူစိတ်နဲ့ထွတ်ထွတ်တိတာလေးကအယူစိတ်မှန်သမျှဟာတင်ညာခန္ဓာထဲမှာပဲမိမိတို့ဝေနာတိတိတင်ညာတိတိယုတ်တိတိနံတိတိအနိစ္စလိုပဲတိတိဒုက္ခလိုပဲတိတိအယူတိပါနေသမျှဟာတင်ညာခန္ဓာထဲမှာပဲဝိညာဏခန္ဓာဆိုတာကကြတော့တိရခဲတယ်အဲ့ဒီအယူစိတ်တွေချုပ်ပြီးတော့တိကမြတုတဘာဝတသက်ကလေးသာဝိညာဉ်နဲ့ခန္ဓာပဲဒါပေမဲ့အခုရှုနေတဲ့ယောဂီတိဝိညာဉ်နဲ့ခန္ဓာကိုမရောက်နိုင်ဘူးဒါဖြစ်ရင်ဘာရင်းနဲ့လုံထွေးနေတာလဲတင်ညာနဲ့လိုက်တိနေတဲ့အတိနေမှာအယူတိတွေနဲ့တိနေကြတာအဲ့တော့မငြိမ်တဲ့စိတ်တွေရှာတယ်ဦးဇင်းတို့ပြောသလိုလိုက်ရှာတယ်ရှာတဲ့စိတ်ကြောင့်လည်းယင်ထဲမှာမငြိမ်ဘူးစကားပြောနေတဲ့စိတ်တွေကြောင့်လည်းယင်ထဲမှာမငြိမ်ဘူးခံစားနေရတဲ့စိတ်တွေကြောင့်လည်းရှင်ထဲမှာမငြိမ်ဘူးအဲ့ဒီမငြိမ်တာတွေဒီကိုစေတသိက်တွေလို့ခေါ်တာစာလို့အဲ့တော့ရုပ်ရှိတယ်စိတ်ရှိတယ်စေတသိက်ရှိတယ်စိတ်ဆိုတာကိုခုနသုံးရင်ဒီစိတ်တွေချုပ်ငြိမ်ပြီးတော့သူ့အတူတိကမြတဘာဝမှာတိတယ်ဆိုတဲ့အယူတောင်မပါဘဲနဲ့ရှိနေတဲ့တဘာဝတသက်အကျိုးတရားကိုစိတ်လို့ခေါ်တာဦးဇင်းတို့အခုစိတ်ကိုရှုစိတ်ကိုရှုဆိုတာတကယ်တိတိကျကျပြောရရင်အဲ့ဒီမငြိမ်တဲ့စေတသိက်တွေကိုရှုခိုင်းနေရသေးတာအဘိဓမ္မာသမားတွေတို့ပရိစ္ဆေသမုပ္ပါဒ်သမားတွေတို့တို့ရည်ရွယ်တယ်နော်စာနဲ့ခန္ဓာတွေကိုဟပ်ပြီးတော့ကျင့်လို့ရအောင်ပါအဲ့တော့ခန္ဓာမှာရှုတယ်အရှိတရားကိုရှုတယ်ခန္ဓာ၅ပါးလိုပဲ၃ရှုတော့ရှုရမယ့်ခန္ဓာကဖောက်ပြန်တဲ့ခန္ဓာကိုရှုရမယ်အခုစကားပြောတရားဟောပြီးတော့လိုက်လိုက်ပြီးတော့အခုမှစကားတွေပြောပြီးတော့အမိစိတ်လေးတွေနဲ့အယူစိတ်ကလေးတွေနဲ့ထွက်နေတဲ့တင်ညာခန္ဓာကိုရှုရမယ်။လိုက်လိုက်ရှာပြီးအကြောင်းတရားလုံနေတဲ့သင်္ခါရခန္ဓာကိုရှုရမယ်။ခံစားလာရတယ်။မချိမဆန့်ယင်ထဲမှာနေလို့မကောင်းယင်ထဲမှာခံစားတာကိုလိုက်ရှာလို့မရပါဘူး။ကိုယ်ယင်ထဲမှာနေလို့မကောင်းတာတော့ဒါခံစားနေရတာပဲ။အဲ့ဒီခံစားတာတကယ်ရှိတဲ့တရားအဲ့ဒီခံစားတာကိုရှုရအဲ့လိုရှုရင်းနဲ့အဲ့ဒီစေတသိက်တွေချုပ်ငြိမ်းသွားတဲ့ယောဂီတွေယင်ထဲမှာရှင်းနေတယ်ဖောက်ပြန်ကတိကမျှလေးပဲအဲ့ဒါဘာဖြစ်လို့လဲဒီဝေနာတင်ညာသင်္ခါရဆိုစေတသိက်တွေရှုရင်းနဲ့ချုပ်ငြိမ်းသွားတဲ့ဒတင်ကဝိခမ္မနာလေးတွေမှာတွေ့ရတတ်တယ်အဲ့ဒါယောဂီတို့ဘယ်ချိန်မဲရှုရှုဘလို့ပဲရှုရှုဒီသဘောပဲတွေ့နေရမှာပဲတရားအားထုတ်တယ်တရားထိုင်လိုက်တယ်ဖောက်ပြန်လာတယ်ဒါလည်းအကျိုးတရားကိုတားလို့မရဘူးရှုရမှာပဲအဲ့ဒီဖောက်ပြန်မှုပေါ်မှာဘယ်လိုမျိုးဆက်သွယ်နေတယ်ဆိုရင်အကြောင်းတရားကိုသိမှပရိစ္ဆေသမုပ္ပါဒ်ကိုသိတာအဲ့တော့ဖောက်ပြန်မှုပေါ်မှာလိုက်ညှို့တယ်ညှို့လို့ညှို့တဲ့နေရာမှာအတိပေါ်တယ်အတိပေါ်တော့အဲ့ဒီအတိပေါ်တဲ့နေရာမှာတင်ညာပေးတယ်တင်ညာပေးတော့အဲ့ဒီတင်ညာပေးတဲ့နေရာကိုမှီပြီးတော့ခံစားတယ်ဆိုပြီးတော့ပေါ်နေတာပေါ်နေတော့ရှုတဲ့ယောဂီတီဒါတွေပဲပဲချိန်ရှုရှုရှုရမှာရှုရင်းနဲ့ဒီတင်ညာသင်္ခါရဝေဒနာတွေရှုရင်းနဲ့ချုပ်ငြိမ်းနေတဲ့ချိန်ယူဘခန္ဓာနဲ့ဒီဝิญญาณခန္ဓာကတော့ပြေးမလွတ်ဘူးတိကမြားလေးနဲ့ဖောက်ပြန်ကမြားလေးပုံမှာရှိနေတယ်အဲ့ရှိနေတဲ့ပုံမှာထွက်ပြီးတော့အယူစိတ်တွေကလည်းထွက်အောင်ပါပဲဒါအတိုင်းတိုင်းလေးပါ
ဒါတွေ့နေပါပြီဒါအစင်းစင်းเนาะဒီတင်ရခန္ဓာမှာပဲအယူစိတ်တွေကိုဦးဇင်းတို့ရှုပ်သွားရတာဒါပြည့်ရင်ဒီနှစ်အကွက်ဖြစ်တဲ့ခန္ဓာ၅ပါးသဘောကိုတော့တရားထိုင်တဲ့အချိန်မှာဒါမိမိတို့ဒီသဘောပဲရှိမှာပဲရှိတယ်ဒါပြည့်ရင်တဏှာဥပါဒံတွေဘလို့ဖြစ်လာတယ်လဲဆိုတဲ့အခါကျတော့အတွင်းထဲမှာအယံကိုဒါစိတ်ဆိုးရတယ်ဒေါသထွက်ရတယ်အလိုမကျဘူးဖြစ်လည်ရတယ်ယင်းထဲမှာတစ်ခုခုဒီအာယုံကိုရှူရင်းနဲ့ရှူရင်းနဲ့ကိုယ်မှာဒေါသတွေဖြစ်လာသို့မဟုတ်ပေါ်ပြနေတဲ့အာယုံပေါ်မှာမကျေနပ်စိတ်တွေထွက်လာဝမ်းနည်းတဲ့စိတ်တွေထွက်လာအဲ့ဒီထွက်လာတဲ့ဒီစိတ်တွေကရောဘာတွေလဲလို့မေးရင်သူဒီခုနခန္ဓာ၅ပါးအရှိတရားပေါ်မှာမှီပြီးတော့ဆွဲလန်းနေတဲ့အစွဲတရားတွေဒီအလိုနှစ်ခုချုပ်လိုက်လို့ရှိရင်လိုတာနဲ့မလိုတာနဲ့ပေါ့ခန္ဓာထဲမှာမိမိတို့တိုက်စစ်လို့ရှိရင်ဒီဝိညာဉ်တက်လာရင်လွတ်ချင်တဲ့အလိုအဲ့ဒီလွတ်တော့လွတ်အောင်ယုံတယ်လွတ်အောင်ယုံတော့မလွတ်ဘူးမလွတ်တဲ့အခါကျတော့ဒီပုံမှာဒုက္ခပြန်ရတော့ဒီဒုက္ခကိုမလိုချင်တဲ့အလိုမလိုချင်တာလည်းအလိုပဲလိုချင်တာလည်းအလိုပဲအဲ့ဒီလိုမလိုတွေမိမိတို့တရားအားထုတ်တဲ့အချိန်မှာကတ်လိုက်နေတယ်ဒီကတ်လိုက်နေတဲ့အတွက်လိုမလိုကိုပါနေလို့ရှိရင်အခုနပြောတဲ့အရှိတရားခန္ဓာ၅ပါးကိုမိမိတို့ရှုလို့မရဘူးဘာဖြစ်လို့လဲကိုယ်မှာဇောတွေပါနေတာကိုလိုတာမလိုတာနောက်ကကတ်ပါလာပြီဆိုလို့ရှိရင်ဇောဆိုတာလိုက်လာတယ်အဲ့ဒီဇောတွေလိုက်လာတဲ့အတွက်အရှုခံတရားကိုတည်တည်ငြိမ်ငြိမ်နဲ့ရှုလို့မရဘူးဒါဖြင့်ဥစဉ်တို့ဓမ္မစကြာမှာဟောထားတယ်အစွန်းနှစ်ပါးကိုရှောင်းမဇ္ဈိမပရိပဒာလမ်းကသွားရမယ်ကာမတုခဏိကညောကအကျင့်ကိုလည်းရှောင်းအတ္တကိလမထညောကအကျင့်ကိုလည်းရှောင်းမဇ္ဈိမပရိပဒာလမ်းကနေသွားရမယ်ဒီလိုဘုရားဟောထားတာရှိတယ်အဲ့ဒီခါကျတော့ဒီကကာမတုခဏိကညောကဆိုရင်အိယာတိထောင်ကိလေသာနဲ့နေတာကိုယူတယ်အတ္တကိလမထဆိုရင်ခွေးကျင်နာကျင်ဒီသာသနာနဲ့မဆိုင်တဲ့အကျင့်တွေကိုကျင့်လို့မှအတ္တကိလမထလို့ယူတယ်။အဲ့တော့မိမိတို့အယူတွေလွဲနေတာ။လွဲနေတဲ့အတွက်ဒီတရားကိုသဘောမပေါက်နိုင်တာ။အဲ့တော့ခန္ဓာထဲမှာကြည့်တော့ဒီဖောက်ပြန်မှုသဘာဝတွေအပေါ်မှာပေါ်ပြလာပြီ။ပေါ်ပြလာတော့ရှေ့ဆရာသမားတွေကတရားနဲ့ကျုံတင်တာကိုဒီတရားတွေကိုအဲ့တော့ယောဂီကသိချင်တယ်အလိုတခါတဲ့အလိုတွေနဲ့လိုက်တော့တာလိုက်တဲ့ခါကျတော့အဲ့ဒီအလိုတွေနဲ့လိုက်တော့အလိုနောက်မှာဇောတွေရလဲကတ်ပါပြီးတော့တိတင့်တိတိုက်တဲ့တရားတွေကညှစ်ချပြက်ပြီးကိုယ်မှာအလိုကြောင့်ဖြစ်လာတဲ့ဒုက္ခနဲ့ပဲတထိုင်တထိုင်ပြီးသွားတာအဲ့တော့ဘုရားဟောတဲ့ကာမတုခဏိကဆိုတာကိုယ့်ရဲ့အလိုတွေကိုလဲရှောင်းတာကိုဆိုလိုတာပါတရားအထုတ်တဲ့ခါအလိုတွေမကြီးနဲ့ပေါ်ပြရပြစ္ဆုတ်ပံတက်တဲ့ကိုယ်ပဲတတိထားဒါအလကားပြောနေတာမဟုတ်ပါဘူးအဲ့ဒီအစွန်းကိုရှောင်းလို့ဆိုလိုတာနောက်ကနေဝေနာတက်လာတဲ့အခါကျတော့လွတ်ချင်တဲ့အလိုဒီဝေနာကိုရှောင်ချင်တဲ့အလိုဒီဝေနာကြီးတက်လာတော့ဒီဝေနာနဲ့ထိတ်တိုက်မတွေ့အောင်ကတ်ထားခြင်းနဲ့အလိုအခုယောဂီတို့မှာတရားထိုင်ရင်းနဲ့လေရုပ်ကိုကတ်ထားတာထိန်းထားတာညှစ်ထားတာအပေါ်ကိုပင့်တင်ထားတာအဲ့လိုပင့်တင်တဲ့အလိုကြီးနဲ့ပေါင်းပြီးတော့ခန္ဓာ၅ပါးကိုလိုက်ရှုနေတယ်။ရှုတာတခြားဖြစ်နေတာတခြားမိမိတို့ဖြစ်ရတဲ့အတွက်ဒုက္ခတွေရောက်နေတာ။ဥစဉ်တို့လည်းဖြစ်ခဲ့လို့ပါ။နားမလည်ခင်ကအဲ့တော့အဲ့ဒီအလိုဆိုတဲ့အစွန်းကိုလည်းရှောင်းဒါဖြစ်ရင်ဒီဒုက္ခဝေဒနာတွေပေါ်လာတယ်ကိုယ်မှာပေါ်ရာအရှုခံတွေကလည်းပြပွားဖြစ်လာတယ်။ဖြစ်လာတဲ့အပေါ်မှာကိုယ်မရှုခြင်းဘူးဒီအာယုံကိုမရှုခြင်းတဲ့အခါကျတော့မရှုခြင်းတဲ့အလိုနဲ့ဒါကြီးကိုတွန်းဖယ်တယ်မဖြစ်ချင်ဘူးပေါ်လာတဲ့စိတ်အာဖြစ်လာတာကသူကငါရှုငါရှုဆိုပြီးတော့စိတ်တွေထွက်လာတယ်ဒေါသစိတ်တွေလောဘစိတ်အဲ့ထွက်လာတဲ့စိတ်တွေကိုကိုကမရှုချင်ဘူးဝေနာတွေတက်လာတယ်ဒုက္ခဝေနာတွေတက်လာတော့ဒီဝေနာကြီးကိုရှောင်ချင်တယ်မရှုချင်ဘူးအဲ့ဒီဒီဖြစ်ပေါ်လာတဲ့သူ့သဘောသူဆောင်ပြီးတော့ပေါ်ပြလာတဲ့သဘောတွေပေါ်မှာ
မလိုခြင်းတဲ့အစွန်းကိုလည်းရှောင်အဲ့ဒီမလိုခြင်းတဲ့အစွန်းဒီအတ္တကိလမထပဲမလိုခြင်းတာကြီးနဲ့ခန္ဓာထဲမှာရှောက်လုံနေရင်အစွန်းတစ်ဖက်ကိုရောက်နေပြီကိုပြစ်ချင်လိုခြင်းတာတွေနဲ့ပေါင်းပြီးတော့ခန္ဓာထဲမှာရှောက်လုံနေရင်လည်းအစွန်းတစ်ဖက်ကိုရောက်နေပြီအဲ့ဒီအစွန်းနှစ်ခုနဲ့ခန္ဓာထဲမှာအထုတ်ရင်ဇောဆိုတာမိမိတို့ခန္ဓာထဲမှာလေတချို့မျိုးလုံးမျိုးခုံးကြီးတွေမျိုးလုံးကြီးကြက်ညက်အာယုတ်ကြီးတွေကြက်ထုတ်ပြီးတော့တခါတည်းကိုဖြစ်လာတာအလကားမဟုတ်ဘူးအဲ့ဒီအစွန်းနှစ်ခုတစ်ခုခုနဲ့ပေါင်းပြီးတော့မိမိတို့ရှောက်လုံနေလို့ဖြစ်နေရတာဒါဖြစ်ရင်ဘာကိုလုံးဝမလဲဆိုတော့မစ္စည်းမပရိပဒလမ်းဆိုတာတခြားမဟုတ်ပါဘူးတိကျလည်းမရှိပါဘူးဒီအစွန်းနှစ်ခုကိုရှောင်ပြီးတော့တတိတမာရီနဲ့စောင့်ရှုရတာဆိုလိုတာပါကိုယ့်ရဲ့စိတ်တွေအလိုတွေကိုယ့်အတွင်းထဲကစိတ်တွေမလိုတာတွေအဲ့ဒီစိတ်တွေကိုသီးခံပြီးတော့အဲ့ဒါလေးတွေကိုဖယ်ရှားပြီးတော့ဒီဖြစ်ပေါ်လာတဲ့စိတ်ကိုတတိတွေတမာရီတွေထားပြီးတော့တည်ငြိမ်တဲ့စိတ်နဲ့တည်ငြိမ်တဲ့တမာရီနဲ့တည်ပြီးတော့မှဖြစ်ပေါ်လာတဲ့သဘောပေါ်မှာတတိလေးနဲ့ပြစ္ဆုတ်ပန်တက်တက်ရှုရတာအဲ့လိုရှုပြီးဆိုတော့မှဒီလမ်းကနေသွားပြီးဆိုတော့မှမိမိတို့ခုနပြောတယ်ခန္ဓာ၅ပါးဆိုတာကိုရိပ်မိလာလိမ့်မယ်အဲ့လိုရိပ်မိလာပြီဆိုတဲ့အခါကျတော့မှသူ့ရဲ့အကြောင်းကျိုးလေးသဘောပေါက်လာအဲ့တော့ခုနဝေဒနာတွေချုပ်ပြီးတော့ဖြစ်လာတဲ့ယောဂီဩဒီဝေဒနာတွေဟာအကြောင်းတမှုတရားအကြောင်းအကျိုးဒုက္ခဖြစ်တာပဲမျက်စိနဲ့အစင်းနဲ့တိုက်တာကသူ့ရဲ့တဘာဝနားနဲ့တန်နဲ့ကြားတာကသူ့ရဲ့တဘာဝနှာခေါင်းနဲ့အနံ့နဲ့တိုက်တာသူ့ရဲ့တဘာဝကနာကုန်းနဲ့ထိတွေ့ဖြစ်ပေါ်လာရင်ဖောက်ပြန်တာသူ့ရဲ့တဘာဝမနှောနဲ့အတွင်းနဲ့တိုက်ဆိုင်သွားရင်တွေးစိတ်ကလေးဟာသူ့ရဲ့တဘာဝအဲ့ဒီတဘာဝတွေပေါ်မှာငါကထွက်ပြီးတော့အကြောင်းလုပ်တဲ့တမှုတရားကြောင့်ဒါခံစားရပါလားလို့သိပြီးတော့အဲ့ဒီမှာတလွာခံစားမှုကိုခံစားမှုရဲ့အကြောင်းကိုမြင်လိုက်တာခံစားမှုကိုမြင်နေပြီးတော့ဝေနာတင်းနာတောင်းနာချုပ်ခဲ့တာကဒီခံစားမှုဝေဒနာမှာရက်ဝေဒနာကနေတဏမကူတော့ဝေဒနာကနေတဏမကူအောင်ရက်တာအဲ့လိုဒီခန္ဓာ၅ပါးဖြစ်ပေါ်လာတော့ဒီဝေဒနာဖြစ်ရခြင်းအကြောင်းရင်းဟာကိုယ်သွား6ပေါက်6တော်တော့ကိုသွားပြီးအကြောင်းလုံးလို့ပဲငါမသိကျင်လို့လည်းရအောင်မမြင်ကျင်လို့လည်းမရအောင်မထိကျင်လို့လည်းမရအောင်မသိကျင်လို့လည်းမရအောင်အဲ့ဒီပုံမှာမထိကျင်ဘူးမသိကျင်ဘူးမနှံကျင်ဘူးမကြားကျင်ဘူးမမြင်ကျင်ဘူးဆိုတဲ့ကိုယ့်ရဲ့အလိုတမှုတရားကြောင့်ဝေနာဖြစ်ပါလားလို့တလွာထက်မြင်နေတလွာထွက်မြင်ထွက်မြင်တဲ့ခါကျတော့အဲ့ဒီယောဂီလည်းအဲ့ဒီထိုင်ထဲမှာလွတ်သွားတာပဲလွတ်သွားတဲ့ခါကျ तू ကဘာကိုမြင်တာလဲဒီဝေဒနာဖြစ်ရခြင်းအကြောင်းရင်းဟာသင်္ခါရအကြောင်းဆိုတာကိုသိတာအဲ့တော့သိပြီးတဲ့ခါကျတော့ဒီဝေနာတွေလွတ်သွားပြန်တယ်လွတ်ပြီးတော့ဆက်ကျင့်တယ်ဒါဥစဉ်တော့ကတော့ဒီခန္ဓာ၅ပါးကိုတဘာဝလို့မြင်ပြီးတော့လွတ်သွားတော့ရင်ထဲမှာရှုเสียရမရှိတော့ရင်ထဲမှာရှုเสียရမရှိတဲ့အခါကျတော့ဆက်ရှုတယ်ဆက်ရှုတော့တိကျကြီးဖြစ်နေတယ်ခန္ဓာ၅ပါးဟာထိုင်လိုက်တယ်ထိုင်လိုက်တာနဲ့ဒီဝင်နေထွက်လေလေးကိုယူလိုက်တယ်ဒါဥစဉ်ကျင့်စဉ်နဲ့သဘောပေါက်အောင်ရှင်းပြရရင်အဲ့တော့ဒီခန္ဓာ၅ပါးကိုသဘောပေါက်ပြီးတဲ့အခါကျတော့တဘာဝလို့ပိုင်းခြားပြီးတော့ရင်တစ်ခေါက်ဟောခဲ့ပြီအဲ့နောက်ပိုင်းဘယ်လိုဆက်ဖြစ်တယ်လဲဆိုတော့ဒီတဘာဝကိုသဘောပေါက်သွားတဲ့ခါကျတော့ခန္ဓာထဲမှာထိုင်တဲ့ခါကျတော့အတ္တနဲ့အနတ္တကိုသဘောထပ်ပေါက်သွားတယ်အဲ့ထိုင်လိုက်တာနဲ့ဝင်လေထွက်လေယူတယ်ဒီဝင်လေထွက်လေကိုကိုရှူကြည့်တယ်ရှူရင်းနဲ့အောင့်ထားလိုက်တယ်မဝင်နဲ့မဝင်နဲ့စိတ်ကနောက်စိတ်ကမဝင်နဲ့မဝင်နဲ့ဆက်မရှူနဲ့ဆက်မရှူနဲ့နောက်စိတ်ကအောင့်ထားတယ်အောင့်ထားပြီမယ်လို့ဒီယုတ်ကမနေဘူးဒီယုတ်ကြီးကတခါတည်းရှိုက်ရှူသွားရတယ်ဟဲ့အောင့်ထားတဲ့စိတ်ကိုကြော်တယ်ကြော်ပြီးတော့ယုတ်ကသူ့တဘာဝသူရှိုက်ရှူပလိုက်တယ်ကိုယ့်ရဲ့အတ္တကမရှူနဲ့လို့အောင့်ထားတယ်သူ့ရဲ့ယုတ်ရဲ့အနတ္တကကိုဘလိုဝင်ပြောပါတော့လဲရှိုက်ခနေပဲဝင်ချသွားတယ်အဲ့တော့ဟုတ်ပြီဝင်သွားတဲ့လေပြန်မထွက်နဲ့ပြန်မထွက်နဲ့ဆိုပြီးအောင့်တာအောင့်နဲ့အောင့်ထားရောစိတ်ကအောင့်ထားတာကတက်တက်ယုတ်ကတခါတည်းအောင့်တာတဲ့ကြားရရှုကနေထွက်သွားတာ။ဟောဒီယုတ်ကကိုထိမ့်တယ်လို့ထိမ့်ကျင်တယ်လို့ထိမ့်ချုပ်လို့မရပါလား။
ဒါပြင်ဘာတဘောလဲဆက်ရှုတယ်ဆက်ကြည့်တဲ့ခါကျတော့ဒီရှုလေးကိုရှုတယ်ရှုတဲ့ချိန်မှာထိတယ်ထိတဲ့ခါကျတော့ဒီထိတာကြီးကိုမလိုချင်ဘူးနောက်စိတ်ကိုနောက်စိတ်ကအဲ့ဒီထိတဲ့ချိန်မှာလာမထိနဲ့မထိနဲ့ဘလို့ပင်မထိနဲ့လို့ပြောပါတော့လဲရှုလိုက်တဲ့လေလေးကနှာခေါင်းကိုလိုက်တဲ့ချိန်မှာထိပြီးသားဖြစ်နေတယ်အထိပ်ပြီးသွားတဲ့ချိန်ကျတော့ပြန်ထွက်တဲ့ချိန်မှာလည်းမထိနဲ့မထိနဲ့ပြောတယ်မရဘူးမထိနဲ့လို့အတ္တနဲ့လှုပ်ထားပြီးမယ်လို့သူ့နဲ့ကနတ္တကထိပ်ပြီးသားဖြစ်သွားတယ်အဲ့ထိတဲ့ချိန်မှာမထိနဲ့မထိနဲ့လို့သိမှုလေးကိုတစ်ခေါက်ပြန်ရှုခဏငါးပါးကွဲသွားတဲ့ခါကျတော့ဗျအင်မတန်လှုပ်လို့ကောင်းသွားတာလိလာလို့ကောင်းသွားတာအဲ့တော့မထိနဲ့မထိနဲ့ဆိုပြီးတော့လှုပ်ထားတယ်နောက်စိတ်ကလေးကနောက်စိတ်ကလေးကဘလို့ပဲမထိနဲ့မထိနဲ့လှုပ်ပါတော့လဲပဲထိတဲ့ချိန်မှာတည်ပြီးသားဖြစ်နေတယ်ဟုတ်ပါဘူးအရင်တော့ကိုကတိတယ်လို့ထင်နေတာအဲ့ဒီအတိကိုတကယ်အတိလို့ထင်နေတာကိုအခုကျတော့ကိုကမတိပါနဲ့လို့ပြောပင်ပြောညာတော့လဲထိရင်တည်ပြီးသားကြီးဖြစ်နေတယ်အဲ့တော့ထိရင်တည်ပြီးသားကြီးကတစုံဖြစ်နေတယ်အဲ့ဒါလဲနားပေါက်ကိုဆင်ခြင်ကြည့်တယ်နားပေါက်မှာနားအကြည်ရှိတယ်အကြည်ရှိရင်လာတိုက်တယ်လာတိုက်တဲ့ခါကျတော့အတန်နေလာတိုက်တယ်အတန်နေလာတိုက်တော့အရင်တော့ဟိုးအတန်ရှိရာစီကိုလိုက်တာအတန်ရှိရာစီကိုလိုက်တော့တရားနဲ့လွဲနေတာအခုကျတော့ဒီအကြည်ပေါ်မှာလည်းအတန်ကလာတိုက်ရမယ်အဲ့တော့အကြည်မှာပဲစောင့်ရှုတယ်စောင့်ရှုတဲ့ခါကျတော့အကြည်မှာသတိထားတော့လာတိုက်တယ်အတန်နေကအတန်နေလာတိုက်တော့အတန်လို့မယူတော့ဘူးမယူတော့ပဲနဲ့ဒီဖောက်ပြန်တဲ့ထိမှုလေးကိုပဲသတိထားလိုက်တယ်အဲ့ဒီအတန်လေးလာတိုက်တဲ့ချိန်မှာကိုယ့်ရဲ့မနှောကိုခိုင်းတယ်မကြားနဲ့မကြားနဲ့မကြားနဲ့မရပါဘူး तू ကတိုက်ပြီးသားထိပြီးသားဖြစ်နေတယ်အဲ့ဒီတိုက်တဲ့ချိန်မှာဒီကြားတာတွေကိုမသိနဲ့မသိနဲ့လို့ကိုယ်စိတ်နဲ့လှုပ်ကြည့်တယ်မရပါဘူး तू ကတိုက်တဲ့ချိန်မှာထိပြီးသားဖြစ်နေတယ်ဟောအဲ့ဒါနဲ့ဒီခန္ဓာမှာဖောက်ပြန်နေတယ်ဖောက်ပြန်တာတွေကိုစိတ်နဲ့ညှို့ကိုယ်ကသဘောပေါက်ထားတာကိုညှို့တာစီသင်္ခါရဆိုညှို့မှုကိုခေါ်လိုက်တယ်ညှို့မှုကိုခေါ်ပြီးတော့အဲ့ဖောက်ပြန်တာတွေကိုနှစ်တာဆွဲနှစ်တာအရင်တော့အဲ့ညှို့လိုက်လို့ရှင်ဒုက္ခရောက်လို့မညှို့ရဲဘူးအခုအဲ့ဒီညှို့မှုကိုခေါ်ပြီးတဲ့ခါကျတော့ကဲဖောက်ပြန်တဲ့နေရာကိုညှို့ဆန်းဆိုပြီးညှို့တာညှို့ပေမဲ့လို့ဖောက်ပြန်တဲ့နေရာကိုညှို့တာညှို့တာညှို့တာကတတ်တတ်ဖောက်ပြန်တာကတတ်တတ်အဲ့ညှို့တဲ့ခါကျတော့ဖောက်ပြန်တဲ့ဘဝတိတယ်အဲ့တိတာကြီးကတက်တက်အဲ့တော့တိတဲ့ခါကျတော့နောက်စိတ်ကတင်ညာနဲ့ဒီပေါက်ပြန်တာကိုမတိနဲ့မတိနဲ့မတိနဲ့ခိုင်းတယ်မရပါဘူးအဲ့တော့ဒီအရင်တော့ကမင်းဒီမှာခံစားရတယ်ပေါက်ပြန်တာကြီးကိုအခုဒီပေါက်ပြန်တာကြီးကိုမင်းခံစားစမ်းခံစားစမ်းဆိုပြီးတော့စိတ်ကိုခိုင်းတယ်ဘလို့မှဒီပေါက်ပြန်တာကြီးကိုခံစားလို့မရဘူးပေါက်ပြန်တာကတက်တက်ကွဲနေတယ်အဲ့ဒီခံစားစမ်းခံစားစမ်းဆိုပြီးတော့လိုက်လုတဲ့သူကကွဲနေတယ်အဲ့ဒီခံစားတဲ့ခံစားရမရတော့တိတယ်တိတာကြီးကိုမတိနဲ့မတိနဲ့လို့ပြောပါတော့လေတိတာကြီးကတက်တက်ကွဲနေတယ်အဲ့တော့မှလည်းခန္ဓာမှာအပိုင်းပိုင်းတွေကွဲနေတယ်အဲ့တော့ဒီဘောမှာစင်ကြင်ကြည့်တဲ့ခါကျတော့ဒါဖြစ်ရင်ဒီမျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်ဆိုတာအကျိုးတရားတွေပဲဒီအကြည့်ဘောမှာအာယုန်နေစဉ်တန်အနံ့ရတာတွေဆိုတာလေအကျိုးတရားတွေပဲဒီအာယုန်တွေလာတိုက်တော့မှထိတယ်ထိရင်တိတာကတဘာဝကြီးပဲဒီထိရင်တိတာဟာကိုလှုပ်ဆရာမလို့ဘူးအဲ့တော့ဒီအတိလေးကိုနှာတိဝစီမှာပြောင်းထားလိုက်တယ်ပြောင်းထားလိုက်တော့နှာခေါင်းလို့ဒီနေရာမှာတိတော့အဲ့တိမှုကနေနောက်ပြန်ကက်ကက်ပြီးတော့ဖောက်ပြန်တာကိုရောထိတဲ့ချိန်မှာမတိဘူးလားဆိုတော့တခုကိုအာယုန်ပြုတ်နေတဲ့ချိန်မှာနောက်တစ်ခုကိုမသိဘူးအဲ့တော့ဒါဖြစ်ရင်အတိနှစ်ထပ်ထပ်နေတယ်ထိတယ်တိတယ်နှာသီးဝကိုထိထိရင်တိတယ်မတိနဲ့မတိနဲ့လို့ပြောလို့မရဘဲနဲ့နှာသီးဝထိရင်တိနေတဲ့ထိတိယုံနံကတစုံအဲ့ဒီဘောမှာသွားအကြောင်းလှုပ်လို့တိရတဲ့တိမှုကတစုံနှစ်စုံဖြစ်နေတယ်ဒါဖြစ်ရင်ဒီအကျိုးတရားအကြည့်6စုံနဲ့ဒီ ద్వార 6စုံတိုက်ရင်ထိတယ်ထိရင်မသိကျင်ပါတော့လဲတိနေရတဲ့အကျိုးတရားတွေကပရမတ်ထသဘောတွေပဲအဲ့ဒါကို
ဒါတွေကဖြစ်ပြဖြစ်ပြနဲ့ပြောင်းလဲနေတဲ့ဒုက္ခသစ္စာအဲ့ဒီဘုံမှာသွားပြီးတော့မိမိရဲ့စိတ်ကနေပြီးတော့ညွတ်တာညွတ်လို့တိတာကအကြောင်းတရားတစ်စုံမညွတ်ဖဲနဲ့သူ့ဟာသူကာယဝိညာဉ်ရှိတယ်ဒီမှာနှာခေါင်းဝိညာဉ်တွေရှိတယ်မျက်စိမှာလည်းဝိညာဉ်ရှိတယ်အဲ့ဒီဝိညာဉ်တွေရှောက်ဆုံးရှိနေတာတွေကတဘာဝတရားတွေပဲဒါပေမဲ့ तू ကတိတယ်လို့အမိမပါဘူးတိတယ်ဆိုတာဘာကြောင့်ဖြစ်တယ်လဲဆိုတော့ကြည့်လိုက်တဲ့အခါကျတော့ကိုယ့်ရဲ့မနှောဘောက်ကနေမှထွက်ညွတ်တော့မှညွတ်တဲ့အာယုံကိုတိတာအဲ့ညွတ်တဲ့အာယုံကိုတိလာရတဲ့အတိတိအကြောင်းတရားဝိညာဉ်ပဲအကြောင်းတရားတိတာအကြောင်းလို့လို့တိတာပေါ့အဲ့အကြောင်းလို့လို့တိလို့ဒါလင်အဲ့ဒီပုံမှာတင်ညာပေးတယ်တင်ညာပေးတော့မှအဲ့ဒီပုံမှာခံစားတယ်ဆိုပြီးတော့ဖြစ်တယ်အဲ့တော့အကြောင်းတရားအကျိုးတရားကိုနှစ်ခုကွဲသွားတဲ့ခါကျတော့တပိုင်းစီဖြစ်သွားတယ်ခန္ဓာ၅ပါးမှာဖောက်ပြန်တာတွေကလည်းတပိုင်းအဲ့လိုတပိုင်းစီလည်းဖြစ်သွားရောဒီနာကအတားတဲ့အတန်ကိုတရီထားတယ်တရီထားနေရင်နဲ့အဲ့ဒီဖောက်ပြန်မှုကိုတရီထားလိုက်တော့ဖောက်ပြန်မှုတွေကလည်းအပိုင်းပိုင်းတွေဖြစ်နေကြားတဲ့အတန်လေးကဥမာဒီအော်အီဥဆိုရင်ကြားတဲ့အတန်လေးကနားထောင်လိုက်တာနဲ့အော်တလုံးဟုတ်တလုံးဤတလုံးအဲ့လိုတလုံးစီကွဲနေတယ်အခုစကားပြောတဲ့အတန်တွေကိုနားထောင်လိုက်တာနဲ့စကားပြောတာစက်တဲမဟုတ်တော့ဘဲနဲ့တလုံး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 ကြားထဲမှာအပိုင်းအပိုင်းပြက်ပြက်တွေသွားမြင်တယ်အဲ့တော့ခန္ဓာတွေကိုကြည့်လိုက်တဲ့အခါကျတော့ဘယ်နေရာမှခိုင်နေမြဲတယ်မရှိဘူးခိုင်နေမြဲတယ်မရှိဘဲနဲ့သူတို့တွေကြားထဲမှာတခါတည်းကိုအပိုင်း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 အဆအဆတွေအမြည်ပေးလို့လည်းမရတော့ဘူးကိုယ်ခန္ဓာကြည့်တဲ့အခါကျတော့အပိုင်းပိုင်းဆဆအတူဆအပြက်ပြက်အပြက်ပြက်တွေတွမ်းမြင်တော့တာမြင်နေမြင်ရောအဲ့ဒီမှာအဲ့အပိုင်းဆတွေကြားတွေကနေပြီးတော့စိတ်ကလေးဟာမလွတ်တော့ပြန်ဘူးမလွတ်လဲမလွတ်ရောဘာကိုတွမ်းမြင်တယ်လဲဆိုတော့အဲ့ဒီရဲ့တခုတခုတခုစီရဲ့ကြားထဲမှာအလွတ်တွေရှိတယ်ကွက်လက်တွေရှိတယ်အဲ့ဒီကွက်လက်တွေကဒီတခုတခုရှိနေတာတွေနဲ့လည်းမသက်ဆိုင်ဘူးအခုဦးစင်တရားဟောနေတယ်ယောဂီတို့ကမိမိတို့ရဲ့ဖုန်းနဲ့ကင်မရာတွေကြည့်နေကြည့်နေတဲ့အချိန်မှာမြင်တော့ကြတော့ဦးစင်ရုပ်ပုံကြီးကိုမိမိတို့မျက်စိအကြည့်မှာလားမြင်တာအဲ့ဒီထားတဲ့အရာတွေကကြတော့ဖုန်းရယ်မိမိတို့ထိုင်နေအနေအရာတွေဂျားထဲမှာကွက်လက်တွေရှိပါတယ်အဲ့လိုပဲနှစ်ယောက်ထိုင်နေသုံးယောက်ထိုင်နေဂျားထဲမှာလည်းကွက်လက်တွေရှိတယ်မိမိရဲ့အိမ်ထဲမှာလည်းကွက်လက်တွေရှိလို့သာထိုင်လို့ရတယ်နေလို့ရတယ်အဲ့တော့နိုင်ငံတွေကြည့်နိုင်ငံနေကြည့်လေသူ့မှာအမုံအမုံအမုံနေကြတဲ့မှာကွက်လက်တွေရှိလေအဲ့လိုကွက်လက်တွေကိုမြင်တဲ့ခါကျတော့မှစိတ်ကလေးကတခါတည်းလွတ်မြောက်သွားပြန်တယ်အဲ့တော့ဒီတရားတွေကိုဆက်ရှုတယ်သူကဒုက္ခရောက်လာပြီးတော့မှကိုယ့်ရဲ့အလိုတမှုတရားတွေကိုပြန်ပြန်မြင်သွားတာဆက်ရှုတဲ့ခါကျတော့တိတာတဘာဝတိတာတဘာဝဆိုတော့အဲ့တိတာတဘာဝပဲလေဆိုပြီးတော့မရှုတော့ဘူးမရှုတော့ဘူးဆိုတာကရှုစရာလည်းမလိုဘူးပေါ့ထင်တာကအဲ့တော့ခန္ဓာ၅ပါးဟာတဘာဝထိုင်ထားတယ်ငုတ်တုတ်ထိုင်ထားတယ်ဒီပေါ်မှာဝေဒနာခံစားတာမရှိဘူးအဲ့ဒီခံစားမှုပေါ်တယ်ဆိုတာကအကြောင်းတရားလို့မိမိရင်ထဲမှာခံစားမှုပေါ်တာဟိုမှာရုပ်ဖောက်ပြန်လို့သူဝေဒနာဖြစ်တဲ့သဘောကအကျိုးတရားဝေဒနာအဲ့ဝေဒနာမှာလည်းမိမိတို့ क्वे ရမယ်ကိုယ်ကသွားအကြောင်းလို့ရင်ထဲမှာခံစားလာရရင်ကြောင်းလို့ခံစားရတဲ့ဝေဒနာခုနတင်းနဲ့တောင်းနဲ့ညောင်းနဲ့ညာတဲ့ကြိုက်တဲ့ခဲတဲ့ရုပ်မှာပေါ်ပြနေပြီးတော့သူ့ရုပ်ကြီးသူ့အတူဖြစ်နေတဲ့သဘောကအကျိုးတရားဝေဒနာအဲ့တော့အဲ့ဒီအကျိုးတရားဝေဒနာပဲဖြစ်နေတာ ው ထင်တာ ue အဲ့တော့ခါကျတော့ရင်ထဲမှာကြည့်တော့လည်းရှင်းနေတယ်ဒါပေမဲ့ခံတော့ခံနေရတယ်ဒုက္ခတော့ရောက်နေတယ်ကိုထိုင်လိုက်တယ်မျက်စိနှလုံးမိတ်ထိုင်လိုက်တယ်ဒါယုတ်ကြီးဘလောက်ဖြစ်ဖြစ်အကြောင်းကင်းနေတယ်အကြောင်းကင်းပြီးရင်ထဲမှာလည်းအရင်တော့လိုခံစားချက်မရှိတော့ဘူးဒီယုတ်ကြီးဖြစ်တဲ့ပုံမှာစိုးရိမ်နာပူပန်နာရှောက်လုတာတွေမရှိတော့ဘူးသူကတလောပြီးခဲ့ပြီကိုပြီးနေပြီးတော့အဲ့နေရာမှာရှုတဲ့ခါကျတော့ခံတော့ခံနေရတယ်ဒီတိုင်းမရှုဘဲထားတော့လေဩသူခန္ဓာ၅ပါးတဘာဝပဲဒီဝေဒနာကလည်းသူ့တဘာဝပဲသူတရားတိနေရတယ်မသိကျင်တဲ့တိနေရသူကသူ့တဘာဝပဲတဘာဝလေးနဲ့နေနေတာအဲ့ဒီခါကျတော့ယင်းထဲမှာဝေဒနာ
ခံရရတော့အဲ့ခံရတဲ့ဟာကိုဝေဒနာလှုပ်ရှုတော့လည်းမရပြန်ဘူးအရင်သိခဲ့တယ်လို့ခန္ဓာ၅ပါးတွေရှောက်ခွဲဒါကျုပ်ခန္ဓာဒါဝေဒနာခန္ဓာသိခဲ့တာတွေကတခြားအခုဖြစ်နေတာတွေကတခြားခန္ဓာ၅ပါးနဲ့လည်းရှုမရတော့ဘူးအဲ့တလွာကြတော့အကြောင်းကျိုးကိုဆင်ញင်ကြည့်တယ်အငါလိုက်ညှို့လို့တင်ညာပေးတယ်တင်ညာပေးလို့ဒီခံစားရတယ်ဆိုတော့ခံစားတာကမရှိတော့ခြေရာပြောင်းတယ်ရင်ထဲမှာခံစားရတာကလည်းမရှိဘူးယုတ်မှာတော့သူမှာတင်းကျပ်ပြီးတော့ဒုက္ခရောက်နေတယ်။အဲဒီယုတ်မှာတင်းကျပ်တဲ့ဝေဒနာကြီးနဲ့ဒုက္ခရောက်နေ။ဒါပေမဲ့ကိုယ်စိတ်ကိုကြည့်တော့ကြတော့လေဘလို့မှမနေဘူး။မခံစားရဘူး။အကြောင်းမလို့အကြောင်းနေရပြက်ခဲ့ပြီ။အဲ့တော့မခံစားရဒီမှာယုတ်မှာတော့တင်းကျပ်ပြီးတော့ဖြစ်နေ။ဒါဖြစ်ရင်ဒါအကြောင်းရှိရမယ်။ဘာဖြစ်လို့ဖြစ်နေရတာလဲ။ကြည့်တဲ့အခါကျတော့ तू ကတိကမြနဲ့ तू တိတယ်လေ။ဒီတိမှုတွေနဲ့ပဲသူတိမှုတွေမှာသူအကြောင်းရှင်းပြီးတော့သူနေတာကိုနေတဲ့ခါကျတော့မှအဲ့ဒီမှာဒုက္ခတွေရောက်လာတယ်ပြန်ရောတခါတလေမိကနေမိကနေလေးတွေပေါ်နေတယ်ပေါ်တာလေးတွေကိုကိုရှုလို့မရအောင်ပေါင်းတာပဲအဲ့ဒီတော့မှဘာကိုဆက်ပြီးတော့တွေ့တယ်လဲဆိုတော့ဖုံဖုံဟောထားတယ်အာယုန်နဲ့စိတ်စေတသိက်ဘသူအစလဲအာယုန်အစဒီးတာဒီယဟန္တာနှစ်ပါးအမေးဖြစ်လောက်တဲ့ခါကျတော့အဲ့ဒါလေးကိုတွားပြီးတော့သတိရတယ်။အာယုံနဲ့စိတ်စေတသိက်အာယုံအစတည်းဆိုအာယုံထွက်လောက်တော့မှစိတ်တည်းစေတသိက်တွေပေါ်လာရတယ်ဒါဖုံဖုံဟောဘူးတယ်။ဒါဖြစ်ရင်အခုငါတိနေရတဲ့ဟာစိတ်တည်းစေတသိက်တွေဖြစ်နေတာပဲ။ဖြစ်နေရင်အာယုံအကြောင်းတော့ရှိရမယ်။အဲ့ဒီအာယုံကိုကိုယ်လည်းမမြင်ဘူး။ကိုကတိမှုခန္ဓာမှာမြင်ခဲ့တော့အဲ့နေရာလွတ်ကျောင်းနေပဲကိုနေတာ ው အဲ့ဒီခါကျတော့ဒီတိတာဟာအကြောင်းရှိရမယ်ဘာလို့တိတာလဲအခုတိနေရတယ်တရားထိုင်ရင်းနဲ့တိနေရတယ်ဆိုတာဘာပေါ်ပေါ်တိနေရတယ်အဲ့ဒီတိနေရတယ်ဆိုတာအကြောင်းရှိရမယ်အဲ့ဒါကိုလမ်းစတွေ့တော့အာယုံနဲ့စိတ်စေတသိက်အာယုံအစတည်းဆိုအာယုံဆိုတာဘာလဲလဲကိုလည်းမသိဘူးမသိတဲ့ခါကျတော့ဒီအာယုံပြုတ်မှအတိပေါ်ရမယ်ဒါဖြစ်ရင်အာယုံပြုတ်မှအတိပေါ်ရမယ်ဆိုတော့ငါကပေါ်တဲ့အတိကိုလိုက်ပေါင်းနေတာပါလားတလွာသွားမြင်တယ်ပေါ်ရင်တိတယ်အဲ့ဒီပေါ်တဲ့အတိကိုကိုကရှုတယ်ထင်ပြီးပေါ်တဲ့အတိနဲ့ပေါင်းနေတာအဲ့ဒီပေါ်တဲ့အတိကိုတိနေတာကိုရှုတယ်လို့ကိုကထင်နေတာကိုအဲ့ကြတော့ပေါ်တဲ့အတိကိုလိုက်ရှုလို့မရတော့ပြန်ပေါ်တဲ့အတိကိုရှုတော့ပေါ်တဲ့အတိနဲ့နေတော့ဒုက္ခရောက်နေတာအဲ့တော့ဒါဖြစ်ရင်ငါအာယုံကိုမမြင်လို့ဒီတိတာကြီးမှာဒုက္ခရောက်နေတာပဲဆိုတော့အဲ့ဒီနေရာလေးကနေထွက်ချင်သွားတယ်ဒီနေရာမှာလဲကြာတယ်ဒါဦးဇင်းတို့အတွေ့အကြုံဆိုရင်ကြာတယ်အဲ့ဒီနေရာလေးမှာဝေနာလဲကင်းနေတာကိုနန်းထဲမှာလဲဘာမှမခံစားရဘူးရုပ်ပေါ်မှာလဲအကြောင်းကင်းနေတယ်သူကတိကာမြာလေးနဲ့ဘာပေါ်ပေါ်တိတာလေးနဲ့နေတော့နှစ်နာရီတိုင်းနဲ့အေးဆေးပဲသူကဒီတိုင်းပဲဒါမဲ့တခါလေးသူအဲငိမ့်နာချုပ်တာရင်းနဲ့ပေါင်းပြီးတော့ညောရင်ညောတယ်မှိန်ရင်မှိန်တယ်ဒါလေးကိုလည်းသူမနိုင်ဘူးအဲ့လိုမျိုးဖြစ်နေတဲ့ယောဂီကငါ့မှာဝေဒနာမရှိလို့အဲရှုစရာမရှိတော့ပါလားလို့မထင်နဲ့ဦးဝေဒနာတကယ်မချုပ်သေးပါဘူးအဲ့တော့မှဘာကိုသွားတည်လဲဆိုတော့အာယုံနဲ့စိတ်စေတသိက်အာယုံအစတည်းဆိုဒီအာယုံကိုသိကျင်လာတော့သိမှုဖြစ်ရခြင်းအကြောင်းရင်းဟာအာယုံပြုတ်လို့ပဲဆိုတော့အဲအာယုံပြုတ်တာလေးကိုကိုအကဲမခတ်နိုင်ဘူးအဲ့တော့မှဘာကိုပြန်သုံးရတယ်လဲဆိုတော့အာနာပါနရှုလေဆံကိုပြန်သုံးတယ်အာနာပါနရှုလေရနော်မိမိတို့နေရာတနေရာမဟုတ်ပါဘူးလက်နဲ့တစ်ခုဒါဥစဉ်ခဏခဏပြောပါတယ်ဒီအာနာပါနရှုလေဆံကိုကုပါဒီအာနာပါနရှုလေဆံနဲ့အမြင်နေဒါဥစဉ်ကရှင်းခဲ့လို့အာနာပါနရှုလေဆံကောင်းကြောင်းကိုပြောပြတယ်အဲ့တော့အာနာပါနရှုလေဆံနဲ့ပြန်ရှုတယ်ရှုပြီးတော့ထိတိပြန်ကတ်တယ်အဲထိတာတိတာထိတာတိတာလေးကိုအရင်တော့ကထိတိမှာတိတာကိုသွားပြီးတော့ကတ်တာအဲထိတိကိုအရင်တော့ကထိတာကိုလိုက်ဖမ်းတယ်ထိတာဖမ်းတော့တိတာကိုသဘောပေါက်လာတယ်အဲ့ဒီတိတာလေးကိုအရင်တော့ကဖမ်းပြီးတော့တိတာလေးကိုနေခဲ့တာအခုအဲ့တိတာဟာဘာကြောင့်လဲဆိုတဲ့ကိုပြန်ကဲခတ်တာအဲ့တော့နှာခေါင်းစီကိုအာယုံလေးယောက်ထားလိုက်တယ်ယောက်ထားတယ်ဟုတ်ပြီဒီအာယုံလေးယောက်လို့တိတယ်ဆိုတာကိုပြန်ကက်ခတ်ထားတာနောက်ကအဲ့တော့အဲ့အာယုံလေးရောက်နေတဲ့အချိန်မှာတိတယ်အဲ့တိတာလေးကလက်ခနဲ့ပျောက်သွားတယ်
ပြောက်သွားရင်လည်းတနေရာမှာသူကအတိသွားပေါ်တယ်အတိသွားပေါ်တော့အော်ဒီနေရာကိုသွားတိပြန်ပြီအဲ့တိတာလေးကိုကက်ခန့်နဲ့လက်ခနဲ့နောက်တနေရာပြောင်းသွားတယ်အော်ဒီနေရာကိုသွားတိပြန်ပြီဆိုတော့အဲ့အရင်တော့ကအဲ့တိတဲ့ဟာနဲ့တိရင်တိတာလေးနဲ့ပေါင်းနေတာအခုသွားတိတဲ့နောက်ကပြောင်းပြောင်းသွားတဲ့အာယုံလေးကိုတွေးလိုက်တာညံကကက်ခတ်မိသွားတာအဲ့ဒါကြတော့သူကအင်မတန်မှတိမ်မွေ့သွားပြီအနုစိတ်သွားပြီဟိုလိုအကျဉ်းကြီးနေနဲ့လိုက်လို့မရတော့ဘူးဇောတွေနဲ့လည်းလိုက်လို့မရတော့ဘူးဒီနေရာရောက်တဲ့ယောဂီကြတော့အဲ့နေရာကြတော့အင်မတန်တိမ်မွေ့ပြီးတော့သွားတဲ့အခါကြတော့ကိုယ့်ရဲ့ညံအောက်မှာသူအကဲခတ်တာလေးကလက်ကနဲ့ထွက်ပြီးတော့ပေါင်းတယ်လက်ကနဲ့ပေါက်ပြီးတော့တိတယ်အဲ့တိတာလေးကိုခြေရာခံပြီးတော့လိုက်တဲ့အခါကြတော့မှတိတာလေးတွေရဲ့အပြောင်းလေးဟာတိတာလေးကိုရှူရင်းနဲ့အဲ့ဒီတိတာလေးကတစ်ခုပြောင်းသွားတယ်နောက်တစ်ခုပြောင်းသွားတယ်နောက်တစ်ခုပြောင်းသွားတယ်အဲ့ဒီပြောင်းသွားတာလေးကအာယုံလေးပဲအဲ့ဒီပြောင်းသွားလို့ပြုတ်လို့အဲ့နေရာမှာအတိသွားပေါ်လာတာအဲ့ဒါကိုတလွာခွာပြီးတော့ညံကမြင်တာမြင်တဲ့အခါကျတော့မှပြောင်းသွားတာလေးကိုတိလာတယ်တိလာတော့အဲ့ပြောင်းသွားတဲ့နေရာမှာအတိပေါ်တယ်အဲ့ပြောင်းသွားတဲ့နေရာအတိပေါ်တော့ကိုယ့်အတ္တနဲ့သွားလုံးလို့မရဘူးအဲ့ဒီအတိကိုခြေရာခံပြီးတော့ပြောင်းတာလေးကိုအကဲခတ်တော့အတိလေးကတစ်ခုပြောင်းလိုက်တစ်ခုပြောင်းလိုက်တစ်ခုပြောင်းလိုက်နဲ့ပြောင်းနေတယ်အဲ့တော့မှဘယ်ကနေထွက်တယ်လဲဆိုတော့ကိုယ့်ရဲ့ဒီတင်းကြီးနေတဲ့တမာတီထဲမှာအဝင်းဝိုင်းဒီညာအောက်လေးမှာလက်ကနဲ့ထွက်သွားတာလေးကိုရိပ်မိလာတယ်ရိပ်မိလာတဲ့ခါကျတော့မှအဲ့ဒါလေးကိုမြင်နေရင်သူကထွက်ပြီးသွားတာနဲ့ပြန်ငြိမ်သွားတယ်ထွက်ပြီးသွားတာနဲ့ပြန်ငြိမ်သွားတယ်ထွက်ပြီးသွားတာနဲ့ပြန်ငြိမ်သွားတာကကိုယ့်ရဲ့ရှေ့မှာဖြစ်နေသလိုအဲ့ဒီလိုပြန်ငြိမ်သွားတဲ့ချိန်မှာဟိုမှာဖြစ်နေတဲ့သဘောတွေမှာတိမှုမပေါ်ဘူးတိမှုမပေါ်ဘဲနဲ့သူကဒီအာယုံလေးကိုတိမ့်စီတက်သွားတာရှူနေရင်နဲ့ရှူတာကတသက်ကြီးဖြစ်သွားတာအဲ့တော့မှငါရှူလေဖြုတ်ရကောင်းမလားရှူလေဖြုတ်လိုက်ပြန်လဲဒီရာကိုလက္ခဏာကိုမရိပ်မိမှဆိုလို့ကဲဒါဖြစ်ရင်ဒါကိုပိုင်ပြီဆိုတဲ့ခါကျတော့မှရှူလေကိုရက်တာရှူလေရက်ပြီးတော့အตาတိတ်ဆိတ်တဲ့တမာဒီတွေကနေပြီးတော့အဲ့လိုညွတ်ညွတ်ပြီးတော့ပြောင်းပြောင်းသွားတဲ့အာယုံအပြောင်းလေးတွေကိုအကဲခတ်မိသွားတာအကဲလက်ခတ်မိတော့အဲ့အာယုံလေးတွေကအကဲခတ်မိတဲ့ညံအောက်မှာတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းတင်းစီသွားတယ်ဒီအာယုံတင်းစီတဲ့ချိန်မှာဒီရုပ်ကိုလည်းမတော်မသိတော့ဘူးဒီအတိလည်းမပေါ်တော့ဘူးအတိမပေါ်ဘူးဆိုတာအာယုံတင်းတဲ့အထဲမှာညံအောက်မှာတဖြည်းဖြည်းနဲ့တခါတည်းကိုကြီးလာတယ်ဒီရုပ်ကြီးကကြီးလာပြီးတဲ့အခါကျတော့အဲ့ဒီအကြီးမှာမျက်စိအကြီးနားအကြီးနှာခေါင်းအကြီးလျှာအကြီးကိုယ်အကြီးအကုန်လုံး6ပေါက်6တာတာကအကြီးတွေဟာကိုယ့်ရဲ့ညံအောက်မှာပေါ်လာတယ်လို့ပေါ်လာတယ်ထင်ရှားလာတယ်အဲ့လိုထင်ရှားလာတဲ့အခါကျတော့မှအတွင်းမှာလေတူတူတိတ်တိတ်နဲ့သူကယူနေတဲ့အယူလေးတွေကိုပြန်လှည့်မြင်တာအရင်တော့ကစကားပြောတာလေးတွေကကျဉ်ကျဉ်တန်းတန်းရေရှုခဲ့တယ်နောက်တော့စကားပြောတဲ့တင်ညာခန္ဓာလေးကတူတူတိတ်တိတ်လေးတွေမပြီးမပြန်လေးတွေအတိတ်ပဲမရှိတော့တဲ့စကားလေးတွေနောက်တဲ့အခါကျတော့တဖြည်းဖြည်းရှုရင်းရှုရင်းနဲ့အဲ့အတန်မထွက်ဖဲနဲ့တူတူတိတ်တိတ်အယူလေးတွေကိုသွားတွေ့တယ်နောက်တော့ခြေရပြောက်သွားတယ်ရှုရင်းနဲ့ဒီစကားပြောတဲ့လေးတွေတိတ်သွားတယ်တိတ်သွားပြီးတော့ဒီမှာကို့မှာအကြည်ကြီးဖြစ်နေတယ်အဲ့အကြည်မှာလည်းထွက်ထွက်လှုပ်တဲ့အကြောင်းကလည်းငြိမ့်နေတယ်ငြိမ့်နေပေမဲ့လို့ဘာဆက်ရှုရမှန်းမသိဘူးမရှုတဲ့အခါကျတော့ဒီตาလေးအကက်ခတ်နေနဲ့ဘာလို့သွားတွေ့လဲဆိုတော့အဲ့ဒီအကြည်ကို6ပေါက်6ဒေါ်လာအကြည်ကိုအကက်ခတ်နေတဲ့အခါကျတော့အာယုံကိုရှုစရာမလိုတော့ဘူးအခုနဝေဒနာကြတာဘာကြောင့်ဖြစ်တာလဲဒီသွားပြီးတော့ညှို့လို့သွားညှို့ရင်အတိပေါ်တယ်ဆိုတော့အတိမှာတခါပြုတ်ခဲ့တယ်အဲ့ဒီအတိကဘာကြောင့်ဖြစ်တာလဲဆိုတော့အတိကအကျိုးတရားဖြစ်သွားတယ်အာယုံကအကြောင်းတရားဖြစ်သွားတယ်အဲ့တော့အာယုံကိုအခက်ခက်ရှူရင်းရှူရင်းနဲ့ဒီအာယုံကလည်းဘာကြောင့်ထွက်တာလဲလို့ကြည့်တော့အခါကျတော့ဒီမှာအကြည်တွေရှိနေလို့အာယုံကလည်းမနေဘဲထွက်တာဟုတ်အဲ့တော့အကြည်ကိုမြင်သွားတဲ့အခါကျတော့ဒီပေါ်မှာအာယုံမထွက်တော့ဘူး။သူကအကြောင်းကနေတိမ့်လိုက်တဲ့အခါကျတော့အာယုံကမထွက်တော့ဘူး။ပထမအာယုံကအကြောင်းတရားအာယုံအကြောင်းလို့သိမှုပေါ်တယ်ဆိုပြီးတော့သိမှုကအကျိုးတရားအာယုံကအကြောင်းတရားဆိုပြီးအာယုံကိုလိုက်တယ်။နောက်တော့အာယုံကအကျိုးတရားပြန်ဖြစ်နေတယ်။ဒီအာယုံတွေကလည်းထွက်ချင်တိုင်းထွက်လို့ရတာမှမဟုတ်တာ။ကိုကထွက်တာမဟုတ်ဘူး။သူကအကြည်ရှိလို့ထွက်နေရတာ哦။အဲ့တော့ဒီတော်ရ6ပေါက်6တော်ရမှာအကြည်ရှိနေတော့လာတိုက်တယ်။
လာတိုက်တော့ဒီဖောက်ပြန်နေတယ်အဲ့လာတိုက်တဲ့ဖောက်ပြန်မှုတွေပေါ်မှာသူကလည်းညှက်တာသွားသွားပြုတ်တာပေါ့သွားသွားပြုတ်တော့ဒါရအကြည်ပဲဒီအကြည်ထဲမှာပေါ်နေတာဒါအကျိုးတရားဒီအကြည်ကိုအကြောင်းကြောင့်အာယုံကထွက်တဲ့အကျိုးတရားဖြစ်ရတယ်ဆိုတော့အကြည်မှာသွားပြီးတော့မိအဲ့ဒီအကြည်မှာတခါတည်းကြည်ပြီးတော့ဘာမှလှုပ်ဆရာမလို့ဒီအာယုံနေလည်းမထွက်ဘူးတင်ညာပြောစကားပြောတဲ့စိတ်တွေလည်းမရှိဘူးမသိရင်ကိုယ်မှာလွတ်နေတယ်လို့ပဲအဲ့ဒီအထဲမှာမှုံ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 မှိုင်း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 မှောမှောလေးတွေတွေ့နေရတယ်အဲ့ဒီတွေ့နေရတာလေးကိုလည်းအตาလေးဒါဦးစင်းတော့မိုက်ခရိုစကုပ်တွေသုံးပြီးတော့ဇွန်းဆွဲကြည့်တယ်လို့ပေါ့အตาလေးတခါတည်းဆွဲကြည့်ဆွဲကြည့်တော့ရှင်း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 ပွတ်တိုက်နေရတာတတိတွေတမာတိတွေညာနေနဲ့ပွတ်တိုက်ပြီးတော့အဲ့နေရာကျတော့စိမ့်ပြေနေပြေရှူရတော့တာကိုတယောက်တည်းပဲအဲ့တော့ရှူရင်းရှူရင်းနဲ့ဘာတွေ့လာလဲဆိုတော့ဒီအကြည်ကိုကိုယ်ကရှူစရာမရှိတော့ဘူးအင်မတန်ကြည်ပြီးတော့ဒီသဘောပေါ်မှာဖြစ်နေတဲ့အခါကျတော့ဘာမှလည်းအကြောင်းလို့ဆရာမလို့ဘူးသူကသူတဘာဝတရားတွေနဲ့ရှိနေတဲ့ပုံမှာကိုယ်ကအကြည်မှလွတ်နေတယ်အဲ့တော့အကြည်မှလွတ်နေတဲ့အခါကျတော့အဲ့ဒီအကြည်ကိုလည်းဘာဆက်ရှုမှမသိဘူးမရှိတော့ဒါဖြစ်ရင်ဒီအကြည်ကတကယ်ကြည်တာလားသူ့ရဲ့တဘာဝကြည်တာလားကိုကကြည်တယ်ယူထားလို့ကြည်နေတာလားလို့ပြန်လဲစစ်လိုက်ရောစကားပြောတာမပါတဲ့အကြည်ဖြစ်နေတယ်စကားပြောတာမပါဘူးနော်မပါဘဲနဲ့အင်မတန်တိမ်မွေးတဲ့အထင်လေးဖြစ်နေတာဒီလိုမျိုးရှုတဲ့အခါကျတော့ဒီ6ပေါက်6ဒေါ်လာအကြည်ကိုတွေ့တော့ဒါကိုအကြည်ပဲလို့ယူလိုက်တာအဲ့ဒီအကြည်လို့ယူထားတဲ့အတွက်အကြည်လို့ထင်နေရတာဒါဖြစ်ရင်အကြည်မရှိဘူးလားလို့ကြည့်တော့ခါကျတော့ဒီအကြည်က6ပေါက်6ဒေါ်လာမှာကိုအကြည်လို့ပြောစရာမလိုလဲသူကသူကြည်နေပြီသားကာယအကြည်ရှိနေပြီသားဒီမျက်စိအကြည်အဲ့တော့ဒီအကြည်တွေကိုကြည့်တော့မျက်စိအကြည်နားအကြည်နှာခေါင်းအကြည်လျှာအကြည်ကိုယ်အကြည်မနောအကြည်ဆိုပြီးတော့ယူထားတာကိုအချောက်ပေါက်6ဒေါ်လာကြည်နေတယ်လို့တကယ်တမ်းကြည့်တဲ့အခါကျတော့6ပေါက်6ဒေါ်လာမရှိတော့ဘူးမျက်စိအကြည်နားအကြည်နှာခေါင်းအကြည်လျှာအကြည်ဆိုတော့မျက်စိဆိုတာလည်းပြည့်ညက်နားဆိုတာလည်းပြည့်ညက်နှာခေါင်းဆိုတာလည်းပြည့်ညက်လျှာဆိုတာလည်းပြည့်ညက်ခန္ဓာကိုယ်ဆိုတာလည်းပြည့်ညက်မနောဆိုတာလည်းပြည့်ညက်အဲ့ဒီပြည့်ညက်တွေဖယ်လိုက်ရင်အကြည်တစ်လုံးပဲကျန်တယ်အဲ့ဒီအကြည်တစ်ခုပဲရှိတယ်အဲ့ဒီအကြည်တစ်ခုနဲ့အကြည်တစ်ခုမှကိုနေရတဲ့အခါကျတော့ဒီသဘောတွေနဲ့အကုန်လွတ်မြောက်နေအဲ့တော့ဒီအကြည်ကတကယ်ရှိသလားလို့ပြန်ကြည့်တဲ့အခါကျတော့အဲ့ဒီအကြည်ပေါ်မှာကြည်တယ်လို့ထပ်ယူနေတဲ့အကြည်တမှုတရားကိုထပ်မြင်တယ်အကြည်လို့လုံနေတာအကြည်ဆိုတော့ကိုကမနှောင်းကနေထွက်စကားပြောတာလည်းမဟုတ်ဘူးအကြောင်းလှုပ်တဲ့အာယုံကြောင့်ပြိနေရတာလည်းမဟုတ်ဘူးသူ့ဟာသူအကျိုးတရားအကြည်မှာကိုကအကြည်ဆိုပြီးတော့ယူထားတဲ့အင်မတန်တိမ်မွေးတဲ့အလှော်လေးအယူလေးအခုနမျက်စိနာနာလျာကိုမျက်စိအကြည်နားကြည့်ဒေါ်လာ6ပေါက်မှာသွားယူတဲ့အယူကြတော့မျက်စိနာနာလျာကိုဆိုတဲ့အတိကိုဖြုတ်လဲဖြုတ်လိုက်တော့အကြည်တစ်ခုပဲကျန်တယ်အဲ့ဒီအကြည်ပေါ်မှာလဲအကြည်လို့ထွက်ယူထားတဲ့မတိမှုလေးရှိတယ်အဲ့ဒါကိုတိမ်တိမ်မွေ့မွေ့မှာအင်မတန်တိမ်တိမ်မွေ့မွေ့ကိုလွှော်လွှော်လေးကိုကတ်ခွာရတာဒါစိတ်သွင်းနေမှာကတ်နေတဲ့အမေပါလေးကိုခွာရတယ်လို့မမြင်တာဘူးစိတ်သွင်းနေတော့စိတ်သွင်းနေပဲဒါမဲ့အလွာလေးတွေကတ်နေတယ်အဲ့လိုပဲအဲ့ဒီအကြည်ပေါ်မှာအကြည်လို့ယူတဲ့အကြောင်းတရားရှိနေလို့အကြည်ဖြစ်နေရတော့အဲ့တော့မှအဲ့အကြည်လို့တိတဲ့အတိလဲဖယ်လဲဖယ်လိုက်ရောသူ့ဟာသူပဂတိအတိအကြည်ဖြစ်နေတယ်အဲ့ဒီအတိအကြည်ထဲမှာလက်နဲ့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 ပေါ်ပြနေတာတွေတွေ့နေရတယ်တွေ့နေရတာမဟုတ်ပါဘူးခုနဒီဟာတွေရှုခဲ့ပြီးပါပြီဘာလို့ဒါထပ်ပေါ်လာလဲဆိုပြီးရောအဲ့ထွက်တဲ့အကြောင်းတရားပေါ်မှာပြန်လိုက်တော့ငါကိုဒီဖောက်ပြန်တာတွေပေါ်လာတယ်ပေါ်လာတော့ဒီအတွင်းထဲမှာမငြိမ်တာတွေပေါ်လာတော့တစ်ခါမဟုတ်သေးဘူးပြန်ဆက်ရှုပြန်ဆက်ရှုအဲ့လိုပဲထက်ခါထက်ခါလှုပ်တဲ့ခါကျတော့ခုနနေရာပြန်ရောက်သွားတယ်ရောက်လဲရောက်သွားတော့ဒီအကြည်ထဲမှာလက်ကနေလက်ကနေဖြစ်နေတာတွေကဘာတွေလဲငါဒီဘက်ကလည်းအကြောင်းထွက်လို့တဲ့အာယုံကိုတိမ်ပြီးသားအခုနကြည်တယ်ဆိုတဲ့အကြည်တဲ့အကြည်လဲအတိလဲမသိဘူးမတိပဲနဲ့အခုတိနေရတိနေရတဲ့အထဲမှာလက်ကနေလက်ကနေတွေကတွေ့နေရတယ်တွေ့နေရတာကတိနေရတာလေလက်ကနေလက်ကနေထွက်နေတဲ့အာယုံတွေတော့တွေ့တော့အဲ့တော့ခါကြတော့
ကိုယ်မှာမျက်စိလဲသွားအခုနအကြောင်းနဲ့အကျိုးကိုမစင်ကျင်လိုက်ဘူးကိုယ်နအာယုန်တွေတင်းစီးခဲ့ပြီးတော့အာယုန်သင်္ခါရတွေချုပ်ပြီးတော့တင်ညာစကားပြောစိတ်တွေချုပ်သွားတာကအကြောင်းတရားချုပ်သွားတာအကြောင်းတရားချုပ်လို့အကြောင်းတရားချုပ်တဲ့အချိန်မှာသူ့တဘာဝပရမတ္ထတရားတွေပေါ်နေတာပေါ်နေတာကိုကိုကဒီအချိန်လို့ထွက်လို့တဲ့အကြောင်းကိုမြင်တော့ဒီအချိန်ထွက်လို့တဲ့တိမှုအချိန်အတိကိုဖယ်လဲဖယ်လိုက်တော့သူ့ပဂတိတိကမြနဲ့အတိထဲမှာပေါ်နေတယ်လက်ကနေလက်ကနေအာယုံကိုသွားတွေ့ပြန်ရောအဲ့တော့ဒီအာယုံကဘာလဲခုနတိန်ထားတာဘာလဲလို့ပြန်ဆင်ကျင်တော့တိန်ထားတာကအကြောင်းတရားအာယုံအခုအတိထဲမှာလက်ကနေလက်ကနေထွက်နေတာကအကျိုးတရားအာယုံဖြစ်နေတယ်ဒါဖြစ်ရင်ဒီအကျိုးတရားအာယုံကိုကိုသိမ့်လို့မရပါလားဒါတွေကသူ့အတူသင်္ခါရတရားတွေပဲဒါဖြစ်ရင်အခုတိတဲ့ဟာကဘာလဲလို့ကြည့်တော့အဲ့ဒါကိုတိတယ်လို့ထပ်ယူနေတာဒီတိတယ်ဆိုတဲ့အယူတောင်မပါဘူးထင်ရတဲ့အတိမှာကိုကတိတယ်ဆိုတဲ့အတိထပ်ဖြစ်နေတယ်အဲ့တော့အဲ့အတိကိုတိတယ်လို့ထပ်ယူလိုက်တဲ့အခါကျတော့အဲ့အတိထဲမှာထွက်နေတဲ့အာယုန်တွေပြန်ပေါ်လာတယ်အဲ့အာယုန်တွေပြန်ပေါ်လာတဲ့အတွက်အဲ့အာယုန်ပေါ်မှာအကြောင်းထပ်လို့တော့ပြန်လဲသွားပြန်တယ်အဲ့တော့တစ်ခါပြန်ရှုတော့တစ်ခါပြန်ရှုတဲ့ဖြူရောအဲ့ဒီအတိထဲမှာဒါဖြစ်ရင်ဒီအတိဟာဘာအတိလဲကြည့်တော့ဩကိုတိတာကဓာကြီးကိုတိတယ်လို့သွားယူထားတာငါတိတာမှမဟုတ်တာဒီအတိဟာသူ့ရဲ့ဒီဉာဏ်မြင်ဉာဏ်တိပဲလို့မြင်နေမြင်လိုက်ရောအဲ့နေရာမှာအကျိုးတရားရောအကြောင်းတရားရောကကိုယ့်ရှိမှာအကုန်လုံးချုပ်သွားတာချုပ်သွားပြီးတော့ရက်သွားတာရှုစရာမရှိတော့ဘူးတိတယ်လို့လည်းမတိတော့ဘူးရက်သွားပြီးတော့အဲ့အတိကနေလွတ်သွားတာအဲ့လိုဖြစ်လဲဖြစ်ပြီးသွားရောတခါတည်းဒီပရိကုံးကိုကကြီးနဲ့ဖြတ်ချလိုက်တယ်လို့ဒီဝိဇ္ဇာကနေသင်္ခါရဝิญဉာဏ်ယုတ်တာနာဖတ်တဝေနာဆိုတာကိုတတွဲလုံးလှမ်းမြင်လိုက်တာမြင်ပြီးတော့အဲ့ရာတွေကိုတတွဲလုံးကပ်ဖြတ်လိုက်သလိုအကုန်လုံးကိုပြုတ်ကျသွားတာပြုတ်ကျသွားပြီးတော့ဘာမှရှုစရာမလိုတော့အဲ့နေရာမှာဘာကိုသွားမြင်လိုက်တယ်လဲဆိုတော့ကျတော့ဩပြီးမှအဝိဇ္ဇာအခုနဒီတိတယ်အတိလေးမရှိတယ်မရှိခြင်းအဲ့ဒါလေးကိုတိတဲ့အတိလေးမရှိခြင်းကိုဉာဏ်ကမြင်သွားတာတိတဲ့အတိလေးမရှိခြင်းကိုမြင်သွားတာကဝိဇ္ဇာအဲ့ဒီတိတဲ့အတိလေးမရှိခြင်းကိုမမြင်လို့မသိတာမသိတဲ့အတွက်သိတယ်လို့ယူရတဲ့ဝိညာဉ်ဆိုတာဖြစ်တာဒီမသိခြင်းလို့သိတယ်လို့ယူတဲ့အကြောင်းတရားသင်္ခါရကြောင့်အဲ့သိတယ်ဆိုတဲ့တိမှုဝိညာဉ်ဖြစ်ရတယ်အဲ့ဒီတိမှုဝိညာဉ်ကြောင့်တိမှုဝိညာဉ်ထဲမှာသိတယ်ဒါကဘလို့ပါဒါကတိမှုဝိညာဉ်ဒီကဘလို့ပါဆိုတဲ့အထင်နံရုပ်တွေပေါ်လာတာနံထဲမှာရုပ်တွေပေါ်လာတာအဲ့အတိထဲမှာမှားနေတဲ့ခုနအလှော်လေးကိုဝိညာဉ်ကိုငကိုကရှိတဲ့အကြည်ကိုအကြည်လို့ယူတယ်အဲငကိုကရှိပြီးသားအတိကိုအတိလို့ယူတယ်အတိလို့ယူတဲ့အတွက်အတိဝိညာဉ်ဖြစ်တယ်အဲ့အတိဝိညာဉ်ဖြစ်တဲ့အတွက်အတိတိပါတယ်ဆိုတဲ့နံရုပ်တွေဖြစ်ပေါ်လာရတာအကြည်ကိုကြည်ပါတယ်လို့ယူတဲ့အတွက်အကြည်လို့ယူတဲ့အတွက်အကြည်ဆိုတဲ့နံရုပ်ဖြစ်ပေါ်လာရတာအဲ့နံရုပ်တွေဖြစ်ပေါ်လာတဲ့အတွက်ဒီမှာတကယ်ကြည်တယ်ဆိုတဲ့အကြည်တုံးကြီးပေါ်လာရတာအဲ့ဒီအကြည်တုံးကြီးပေါ်လာပြီဆိုတော့မှဒီမှာလာတိုက်တဲ့ဖတ်တာဆိုတာပေါ်လာရတာအဲ့အကြည်ကိုတတ်လာရဏပေါ့အဲ့လိုပေါ်လာတဲ့ခါကျတော့မှဖတ်တာပေါ်လာရတယ်အဲ့ဖတ်တာပေါ်လာတဲ့ခါကျတော့မှဖတ်တာအကြောင်းတရားတိုက်လို့တိမှုတွေပေါ်လာရတယ်အဲ့ဒီတိမှုကြောင့်ဒီဝေဒနာတွေပေါ်လာရပါလားလို့တတွဲလုံးကိုတစ်ခါတည်းကိုကိုကပြန်မြင်လိုက်တယ်လို့တတွဲလုံးပြုတ်ကျသွားတာပြုတ်ကျသွားတဲ့အခါကျတော့အဲ့ဒီနေရာမှာဦးဇင်းတို့ဘာမှရှုစရာမလိုဘဲနဲ့တိတယ်ဆိုတဲ့အတိအယူအကုန်ပြုတ်သွားတယ်ပြုတ်သွားပြီးတဲ့အခါကျတော့မဖြစ်တယ်လဲဆိုတဲ့အခါကျတော့6ပေါက်6ဒါတာတိုက်တယ်တိုက်တဲ့အပေါ်မှာသူတိုက်တဲ့အပေါ်မှာဒီပေါ်မှာမခံစားတော့ဘူးဘယ်မှာလာပြီးတော့ပေါ်နေတယ်လဲဆိုတော့တိုက်တဲ့အာယုံကိုမှီပြီးတော့ရင်ထဲမှာပုံရိပ်တွေပေါ်နေတယ်အခုတရားဟောတယ်မျက်စိမိတ်ထားတယ်မျက်စိမိတ်ထားတော့တိရင်တိတဲ့အထဲမှာသူကပုံရိပ်တွေပေါ်နေတယ်အဲ့တော့အဲ့ပုံရိပ်တွေကြတော့နောက်တစ်ချောင်းထပ်ပြီးတော့ဆက်ရှုရပြန်တယ်အဲ့ဒါကိုဆက်ရှုဖို့ဟောလို့ရှိရင်လည်းမိမိတို့ဟိုကြာနေမှာဆိုလို့ပေါ့အဲ့တော့ဦးစင်းဆိုလိုတာခုနအဝိဇ္ဇာသင်္ခါရဝิญဉာဏ်ဏယုတ်တက်လာရင်တာဖတ်တာဝေဒနာဆိုတာဒီနေ့ကွက်ထဲမှာမိမိတို့ပြိဿတ်သမုပ္ပါဖော်ပြနေတာတွေဒီအခုခန္ဓာတုံးကြီးကိုပြောတာမဟုတ်ပါဘူး။မ
မိမိရဲ့နာအစင်မှာကိန်းနေတဲ့အဝိဇ္ဇာသင်္ခါရဝิญဉာဏ်ရုပ်တက်လာရင်နာဖတ်တဝေဒနာဆိုတဲ့နာအစင်သဘောတရားကြီးကိုဆိုလိုတာတနည်းအားဖြင့်ခန္ဓာ၅ပါးပေါ်မှာမှီးနေတဲ့ဒီဥပါဒနာခန္ဓာ၅ပါးအစင်တန်းကြီးကိုဆိုလိုတာဒီအဝိဇ္ဇာမသိမှုအကြောင်းကြောင့်သင်္ခါရအကြောင်းကြောင့်ဝิญဉာဉ်ပေါ်လာရတယ်ဝิญဉာဉ်အကြောင်းကြောင့်နာယုတ်တွေပေါ်လာတယ်နာယုတ်အကြောင်းကြောင့်တလရနာပေါ်လာတယ်တလန်တော့ဖတ်တာပေါ်လာတယ်ဖတ်တာကြောင့်ဝေဒနာပေါ်လာတယ်ဆိုတာကအဲ့ဒါမိမိတို့ဒီယုတ်ကြီးကိုပြောတာမဟုတ်ပါဘူးအခုရထားတဲ့အတုပဒုံကြီးကိုပြောတာလည်းမဟုတ်ဘူးမိမိတို့ရဲ့နံစိတ်ထဲမှာဆွဲနေတဲ့အစွဲတရားအစင်တန်းကြီးကိုဆိုလိုခြင်းဖြစ်တယ်ဒါကြောင့်တရားအထုတ်တဲ့အခါမျက်စိမလဲလောင်လို့နော်အခုတရားအထုတ်တယ်ဆိုတာအဲ့လိုပရိစ္ဆေသမုပ္ပါဒ်အစင်တန်းနေတာကိုနားလည်မယ်ဆိုလို့ရှိရင်ကိုဖြစ်ပေါ်လာတဲ့သဘောတရားကိုကုနာအစွန်တရားနှစ်ဖက်ကိုရှောင်းပြီးတော့သတိတမာရီနဲ့ချိန်ဆပြီးတော့ပစ္စုပန်တက်တဲ့ကိုထောက်ပြီးတော့အဲ့ဖြစ်ရခြင်းအကြောင်းတရားကိုမြင်သွားရင်တလွာစီလွမြောက်သွားပါလိမ့်မယ်လို့ပြောကြရင်းနဲ့အချိန်ဟောရင်လည်းအချိန်ကြာမှဖြစ်တဲ့အတွက်အခုတစ်တိုင်လေးကိုကြံရှိတဲ့အချိန်လေးကိုစတင်အားထုတ်ကြရအောင်